92ခုတရင်ကျော်လာပြည်နေညရန်ကုန်တိုင်းရန်ကုန်မြို့မရန်ကုန်မြို့နယ်သမိုင်းလန်းစုံဥအောင်ပွင့်လမ်းအမှတ်2ရပ်ကွက်နှစ်ဖက်သောမိုးပွားမိဘများကိုအမှုထားပြီးတော့ဓမ္မဒါနအတုရှင်ဒါရီကာကြီးဦးမြင့်ဆွေဦးဒါရီကမာကြီးဒေါ်တိရာစုမိသားစုတို့ကဗိဓမာခါရောနေ့အထိမ်းအမှတ်ဖြစ်ဖြင့်တရားအလှူပွဲကိုပြုလုပ်ရတဲ့အချိန်ခါကာလမှာကာယကံရှင်များနဲ့တကွဘေးသက်ပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဒီကနေ့ညဣတိယုပါဠိတော်မှာမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ပင်စပုပ္ပနိမိတ္တသုတ်တံဆိုပြီးတော့သုတ်တံတစ်ခုရှိပါအဲ့ဒီပင်စပုပ္ပနိမိတ္တသုတ်တံကိုအခြေခံပြီးတော့လူဘဝရခဲ့တဲ့လူဘဝကိုရကြတဲ့အခါကာလမှာဘာဟာအရေးကြီးဆုံးလဲဆိုတဲ့မေကွန်းရဲ့အဖြေအဲ့ဒါကိုဗမာလိုခေါင်းစဉ်လေးတက်ပြီးတော့ဦးဇင်းတို့ပြောချင်ပါလေတရားခေါင်းစဉ်လေးမှာဆိုလိုရင်းအနတ္တိဘယ်လို့ခြုံမိငုံမိအောင်ရိုးရိုးလေးဦးဇင်းတို့နာမည်ပေးထားပါတယ်ရှိဖို့တဲ့တိဖို့ကအရေးကြီးတယ်နော်ဓမ္မကြီးတွေကများတော့ဓမ္မကြီးတွေပဲခေါ်ပြီးတော့တရားဟောမယ်ဟုတ်လားတရားခေါင်းစဉ်ကဘာတဲ့လဲရှိဖို့တဲ့တိဖို့ကအရေးကြီးတယ်ရှိဖို့လည်းပဲအရေးကြီးပါတယ်အရေးမကြီးဘူးလို့မဆိုလိုပါဘူးသို့တော့ရှိဖို့တဲ့တိဖို့ကပိုပြီးတော့အရေးကြီးတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောချင်တာအင်မတန်ဖို့တန်တဲ့ဗမာစကပုံလေးတစ်ခုရှိတယ်ရှိတာနဲ့တိတာကိုနှိုင်းရှင်ပြထားတာဘယ်သူမှန်ပြောနိုင်မလဲမရှိတာတဲ့မသိတာခက်အင်မတန်ကောင်းတဲ့စကားပဲမရှိတာလည်းခက်ပါတယ်လွယ်တယ်လို့မဆိုလိုပါဘူးမရှိရင်အင်မတန်ခက်ပါတယ်မရှိလို့ခက်တယ်ဆိုတာကိုဒီပိဋကကသိပြီးသားပဲအဲ့ဒါဥစဉ်တို့ကအကျေဝိထာရချက်ပြစရာမလိုဘူးမရှိရင်ခက်မှာဆိုလို့ကိုရှိအောင်အမြဲတမ်းကြိုးစားနေရလိုအပ်တာလေးကိုဖြည့်ပြောချင်တာကမရှိလို့ခက်တာတဲ့မသိလို့ခက်တာကပူပြီးတော့ကြီးကျယ်ပါတယ်ဆိုတာလေးကိုပြောချင်မရှိလို့ခက်တာကတော့ငငယ်လေးတွေကစမိဘတွေကသင်ပေးတာကိုပညာသင်တယ်ဘာလို့ဖို့လဲရှိဖို့စီးပွားရှာဖို့တူတူတန်တန်နေနိုင်ဖို့အကုန်လုံးချုပ်လိုက်လို့ရှိရင်ရှိဖို့ကြိုးစားကြတာပဲနော်ဒီကိစ္စမိုင်းညာမှန်ပါတယ်ဗျဒါပေမဲ့ရှိဖို့ထက်သိဖို့ကပူပြီးတော့အရေးကြီးတယ်မရှိတာထက်မသိတာကပူပြီးတော့ခက်ခဲတယ်သိဖို့ကြတော့လူတွေဟာဦးစားပေးပြီးတော့အလုပ်တစ်ခုလို့သတ်မှတ်ပြီးတော့လုပ်မပေးကြဘူးသာသမီတွေအဲ့ဒီတော့လူသားတွေဟာမရှိလို့ဖြစ်တဲ့ဒုက္ခထက်မသိလို့ဖြစ်တဲ့ဒုက္ခကိုပို့ပြီးတော့ခံစားနေရတယ်လို့ဦးဇင်းတို့ကအဲ့ဒါလို့နားလည်ထားတယ်။တခါကြီးဒီမိုင်းကြီးများကိုလည်းအဲ့ဒါလို့စဉ်းစားစေခြင်းမရှိလို့ဖြစ်တဲ့ဒုက္ခတွေမသိလို့ဖြစ်တဲ့ဒုက္ခကကြီးပါတယ်။မရှိလို့ဖြစ်တဲ့ဒုက္ခကိုကူညီရတာလွယ်တယ်။မသိလို့ဖြစ်တဲ့ဒုက္ခကိုကူညီရတာအင်မတန်ခက်တယ်။နော်တခါကြီးဒီမိုင်းကြီးမသိရင်ဘလောက်ခက်မလဲဆိုတာကိုပြည့်စုံအောင်ဦးဇင်းတို့ရဲ့ညံနဲ့ကုံအောင်မပြောနိုင်မသိလို့ခက်တဲ့အခက်တွေဟာဘလောက်ပါလို့တိုင်းတာလို့မရအောင်အဲ့ဒါကိုတော့ဦးဇင်းတို့ပုံပေါ်အောင်စူးစမ်းပြီးတော့ပြောပါမယ်နော်မသိရင်ခက်တဲ့အကြောင်းမရှိပေမဲ့လို့မသိရင်အဲမရှိပေမဲ့လို့သိရင်တော့ထိုက်တဲ့လို့လွယ်ကူသွားမယ်ဆိုတဲ့အကြောင်းဒါလေးကိုဦးဇင်းတို့ကပြောခြင်းတရားကောင်းစဉ်ကပါတဲ့လို့ရှိဖို့တဲ့သိဖို့ကအရေးကြီးသည်တရားတော်ကိုမဟောကြသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့ကုံတော်ကျေးဇူးတော်အနန္တရှိတဲ့အ ਨੇ ကဦးဇင်းတို့နမကာရဘုရားရှိခိုးဆိုတာရှိပါတကကြီးများသိကြလိမ့်မယ်အဲ့ဒီတည်းမှာပါတဲ့ဘုရားရှိခိုးဂါထာတစ်ပုဒ်ကိုကျေးဇူးတော်ရှင်မင်းကွန်းဆိုတော်ဘုရားကြီးအ ਨੇ မြန်မာပြန်ဆိုထားတယ်အင်မတန်ကောင်းတဲ့အ ਨੇ ဒိဗေတွေနဲ့ပြည့်စုံနေတယ်လို့ယူဆထားတယ်အဲ့ဒါကိုအာယုံဆိုင်ပြီးတော့မြတ်စွာဘုရားကိုကြည်ညိုရင်းနဲ့တရားပွဲကိုစကြရအောင်နော်ဗုဒ္ဓံနရနရသမောတရဏံတိတတံပညာပရိပါစုတိယဝိဟာတန္တကာရံအတ္တဝိကာမနရဒေဝဟိတဝန္တံဝန္နာမိကာရုဏိကမကမနန္ဒညာနံနရနရသမောတရဏံလူယောနှစ်ပါးမြမအဆုံးသတ္တဝါအလုံးတို့ဤညုံယုံပေါင်းစည်းတခုဒီလျင်ခ
ဟူမီစိကယလီဖြစ်တော်မူပါဘိထသောဒီတဓမ္မကောင်းလေးရကောင်းလေးရဟူပေါင်းဆက်ရောပြန်သောတော်ညာမြလောကဒံလေးမုံတိုင်းဝေးလီမွေမယိုင်เจ้าစာတိုင်ကဲ့သို့ကြံ့ခိုင်သောစိတ်နှလုံးလေးရှိတော်မူပါဘိထသောပညာပရိပါစုတိယံရဟတာမေဃဝိဇာပညာတသောစီမီယံဖြင့်ဝိဟာတန္တကရဏမတကတန္တာရဝေဓမ္မယုံနံတရားမှန်ကိုတရားမိမ့်မီဖြစ်ခွင့်မပေးပဲအရေးမောက်ရောက်ပိတ်ွယ်မှောင်သည့်1500ကိလေသာညင်မဲ့မောင်တို့ကဲကိုဖြူခွဲပေါက်တွင်ဝါဒနာနဲ့တကွာရှင်းတော်မူပြီးထသောနရနရသမောတရဏံအဋ္ဌာဝိကာမနရဒေဝဟိတဝန္တံလူယံနဲ့ဓမ္မီနိဗ္ဗာန်ဟုသုံးတန်ကြိုရလိမ့်နိုးနဲ့အာကူလာသူနတ်နယ်လူတို့ရွေကျူမန္တာစည်းဘွားကိုကြည်တော်လေအောင်ရွှေဆောင်တော်မူပါ၏ထသောကာရုဏီကဟရိယခေါ်နှလုံးတော်ကိုထုတ်ဖော်ပြမှုအကျဉ်သူသည်လေးစုသောမဲ့လေးချင်သောဘူးရမည်ဆိုကကိုတော်အတမငယ်ကွယ်ဖဲရရနှုတ်တွင်ဖော်ပြခြင်းသာသူစဉ်ကလောက်ကြီးမြောင်သောကရုဏာလေးရှိတော်မူပါ၏ထသောဝါရှိတော်မူသောကြောင့်အကံမြမနယ်လူသုံးပုံသူတို့တွင်မြည်သူမြမရှင်အသည်မြတ်ကောင်းမှုပုဂ္ဂိုလ်ဒုလိဖြစ်တော်မူပါဘိသသောအနန္တညာဏံဤ၍ဤမြတ်ကနန်းချပြီးမှန်ဆက်တည်ကုန်ရည်တွေ့ကြုံလီအဆုံးတိုင်ငါမရှိရသာမဟာပညာဉ်တည်းအစိမ့်လေးရညာနာကျေးဇူးဂုံဝေထုတို့ဖြင့်ကြီးကျူးလောက်လုံးပြည့်စုံတော်မူပါဘိသသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်တာပရမားကဲ့သို့ပြတ်သားတင်တဲ့သိမြင်ပေတာဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပြည့်ညတ်ပရမတ်မမှုယုံနာနဲ့ဖြာဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝိနည်းဝနာမှာကာယဝစီမနောជីវေသုံးလီ द्वार ပနာမဖြင့်ဒုက္ခယုကျိုးလက်စုံမူကရှိခိုးဥညွတ်ပါ၏မြတ်စွာဘုရားမိုက်ကနည်းနည်းလေးဆူဣဒယတရားကောင်းစဉ်လေးမှတ်မိသေးလားဗါတဲ့တို့ဟမ်ရှိဖို့တဲ့တီးဖို့ကအရေးကြီးသည်တဲ့အဲ့ဒါကိုတလုံးချင်းပြောကြရအောင်ဘယ်ကနေစပြောမလဲဆိုလို့ရှိရသဝဖရာပြင်စပုပ္ပနိမိတသုတ်တံဆိုပြီးတော့ဦးဇင်းတို့ယဟန်တော်တွေကိုဟောကြားထားတဲ့သုတ်တံတစ်ခုရှိပါအဲ့ဒီသုတ်တန်လေးရဲ့အချင်းချုပ်ကနေပြီးတော့အစချီပြီးတော့ပြောကြည့်မယ်အခါတစ်ပါးမြတ်စွာဘုရားဟာရဟန်းတော်တွေကိုမိန့်ကြားတယ်ရှင်သားတို့တာဝရင်သာနတ်ပြည်မှာရှိတဲ့နတ်တွေစုတီကနီးရောက်လို့ရှိနမိတ်ကြီး၅မျိုးထင်ရှားစွာပြလာတယ်တဲ့အဲ့ဒါဘာလေးလဲဆိုတော့အဲ့ဒီသေတော့မဲ့နတ်ပန်ထားတဲ့နတ်ပန်းတွေဟာညှို့နှမ်းသွားတယ်အဲ့ဒီနတ်ဝတ်ထားတဲ့အဝိဒ္ဇာဟာညှို့နှမ်းသွားတယ်။အဲ့ဒီနတ်ရဲ့ဂျိုင်းကြားကနေပြီးတော့ချွေးတွေဟာယူစီကြလာတယ်။အဲ့ဒီနတ်ရဲ့အယောင်အဝါတွေဟာညှို့မိန်လာတယ်။အဲ့ဒီနတ်ဟာအဲ့ဒီနတ်ပြည်မှာနေရတာမပျော်တော့ဘူး။အဲ့ဒါလို့ဆိုလို့ရှိရင်ဘေးကနတ်တွေဟာဒီနတ်ကတော့သုတိသိကြပြီးတော့ဘဝကူးတော့မှာပဲလို့သိ။သိတဲ့အခါကျတော့အတူတူနေခဲ့တာကိုထောက်ထားပြီးတော့ကျေးဇူးတရားရှိတာကိုထောက်ထားပြီးတော့သွားပြီးတော့ပြောကြတယ်စကားသုံးခွန်းပြောတယ်ဦးဇင်းတို့တရားကိုလူရင်းကိုပဲတန့်ပြီးတော့သွားမယ်ဗျာနော်တရားယူမိုက်များအဲ့ဒီမှာစကားသုံးခွန်းဘယ်လိုပြောသလဲဆိုတော့အိုချင်းတသာသင်ဒီဘဝကရှုတည်လို့ရှိရင်ကောင်းသောဘဝကိုသွားပါလေလို့ပြောတယ်ဒါစကားတခွန်းအဲ့ဒီကောင်းတဲ့ဘဝကိုရောက်လို့ရှိရင်အကောင်းဆုံးသောရခြင်းလို့ခေါ်ရတဲ့ကောင်းသောလက်ကိုရအောင်ယူပါလေလို့မှားတယ်ဒါစကားတခွန်းအဲ့ဒီအကောင်းဆုံးသောလက်လို့ခေါ်တဲ့အကောင်းဆုံးသောရခြင်းကိုရပြီဆိုလို့ရှိရင်အဲ့ဒီအကောင်းဆုံးသောရခြင်းကိုမိမိတန်တန်မှာခိုင်မြဲအောင်အမြင့်တွယ်အောင်ချူစားပါလို့ဒါကစကားတခွန်းစကားဘယ်နှခွန်းမှားတယ်လဲသုံးခွန်းမှားတယ်အဲ့ဒီလိုမှားတယ်ဆိုတဲ့အကြောင်းကိုမြတ်စွာဘုရားကမိန့်ကြားတော့တရားနာပိသက်တွေကယဟန်တော်တစ်ပါးကမြတ်စွာဘုရားကိုထမ့်ပြီးတော့မေးတယ်။အ
ရှင်ဘုရားအဲ့ဒီနတ်တွေကချီးမွမ်းရတဲ့ကောင်းသောဘဝဆိုတာဘယ်လိုဘဝမျိုးလဲဖေရနတ်တွေကချီးမွမ်းရတဲ့အကောင်းဆုံးသောရခြင်းဆိုတာဘယ်ရာကိုရခြင်းကိုဆိုလိုတာလဲဖေရအဲ့ဒီအကောင်းဆုံးသောရခြင်းကြီးကိုခိုင်မြဲအောင်ကြိုးစားရမယ်ဆိုတာကကိုဘာကိုဆိုလိုတာလဲဖေရလို့ထပ်ပြီးတော့မေးတယ်မေးတော့မြတ်စွာဘုရားကစေတယဟံတာဝရိနာနတ်တွေကတောင်ချီးမွမ်းပြီးတော့ပြောဆိုရတဲ့ကောင်းသောဘဝဆိုတာမင်းတို့ငါတို့ရထားတဲ့ဟောဒီလူဘဝကိုဆိုလိုတာဣဒ္ဓယေနတ်တွေကချီးမွမ်းပြီးတော့ပြောဆိုရတဲ့ဘဝဆိုတာလူဘဝကိုဆိုလိုတာပါတဲ့ခုတက္ကရာမတို့ဦးဇင်းတို့ရထားတဲ့ဘဝနော်အဲ့ဒီမှာလူဘဝကိုရပြီဆိုလို့ရှိရင်အကောင်းဆုံးသောရခြင်းကိုရအောင်ယူပါလို့ဒုတိယစကားမပြောဘူးလားပြောတယ်အဲ့ဒီမှာအကောင်းဆုံးသောရခြင်းဆိုတာပါလေမြတ်စွာဘုရားရဲ့အကြီးအသေးမြတ်စွာဘုရားဟောထားတဲ့တရားတော်တို့ရဲ့အကြီးအသေးမြတ်စွာဘုရားရဲ့တရားတော်တွေကိုကျင့်သုံးလို့ပေါင်းမြောက်အောင်မြင်သွားကြတဲ့သံဃာတော်ရှင်မြတ်တို့ရဲ့အကြီးအသေးဒီလိုဘုရားတရားသံဃာရဲ့ဂုံတ္တိအထူးကိုယုံကြည်တယ်စိတ်ထဲကအဲ့ဒါကိုဘာခေါ်မလဲတရားတရားဒီပိဋကသိတယ်နော်ဘုရားတရားသံဃာယတနာမြတ်သုံးပါးတို့ရဲ့ဂုံကျေးဇူးကိုယုံကြည်တယ်ဆိုရင်တရားတရားအဲ့ဒီတရားတရားကိုရပြီဆိုလို့ရှိရင်အဲ့ဒါအကောင်းဆုံးသောရခြင်းကိုရတယ်လို့ဆိုရတယ်တဲ့အဲ့ဒီအကောင်းဆုံးသောရခြင်းကိုခိုင်မြဲအောင်လုပ်ဆိုတာကဘာပြောတာလဲဆိုတော့သောတာပတ္တိမဉ္ဇဉ်ဘုံဉ္ဇဉ်ကိုရလို့သစ္စာ၄ပါးထိုးထွင်းသိမြင်တဲ့အသိဉာဏ်ကိုရတဲ့အခါမှာအဲ့ဒီတရားတရားသည်ဘယ်လိုအကြောင်းအကျောင်းရောက်မှတုံ့လှုပ်ခြင်းမရှိအောင်ခိုင်မြဲသွားတယ်ဆိုလိုတာကသစ္စာ၄ပါးတရားသိမြင်အရိယာဖြစ်အောင်ကြိုးစားရမယ်လို့ဆိုလိုတာဒါအချင်းချင်းဥစဉ်တန့်ပြီးတော့ပြောလိုက်တယ်နော်အဲ့ဒီတော့ဘေးသက်တို့ဥစဉ်တို့တွေနောက်ဆက်တွဲစဉ်းစားရမှာကဘာကြောင့်ဒီလူဘဝကိုနတ်တွေကချီးမွမ်းရလောက်အောင်ကြီးကျယ်တဲ့ကောင်းတဲ့ဘဝလို့ပြောရသလဲဘေးသက်တို့ဥစဉ်တို့တွေကြားမှုကြတယ်နော်လူဘဝဆိုတာအင်မတန်ရာခေးတယ်အင်မတန်တန်ဖိုးရှိတယ်ကြားမှုကြတယ်မဟုတ်လားပြမပြေကအကုချမြေကအတစင်အသွာချင်းသာထိပွေရပမာမှတ်ကြမင်းငငယ်တုန်းကစကြားဘူးတယ်မဟုတ်လားအေးမြမပြေကအကူချမြေကအတစင်းထောင်းတာဓာတ်ထက်ဒီအနှစင်းထိဖို့ရခက်တာတဲ့လူဘဝရဖို့ဆိုတာခက်တယ်လို့လူကြီးသူမတွေပြောတာကြားဘူးတယ်မဟုတ်လားအေးပြီးရင်မြတ်စွာဘုရားဟောထားတာရှိသေးတယ်လေပင်လေသမုတ်တရားထဲမှာမျက်စိကန့်နေတဲ့လက်ကြီးတကောင်ကလည်းသွားချင်ရသွားနေတယ်တပေါက်သေးသောအပေါင်ရှိတဲ့တဘိုးပြားကလည်းပဲပင်လေသမုဒ္ဒရာရေမျက်နှာပြင်ပေါ်မှာမျိုးကျင်ရမျိုးနေတယ်။မျက်စိကန်းနေတဲ့လက်ကြီးရဲ့ခေါင်းဟာအဲ့ဒီအပေါက်တစ်ပေါက်ထဲရှိတဲ့တဘိုးရဲ့အပေါက်ကိုဝင်းဆွတ်ဖို့ရဆိုတာလွယ်ကူပါမလားလို့မြတ်စွာဘုရားမေးတယ်မို့လား။ပိဋကရေလွယ်ပါမလား။မလွယ်ဘူး။အဲ့ဒါထက်လူဘဝကိုရမ်းဖို့ပူပြီးတော့ခက်တယ်ဆိုတဲ့ဒေသနာတော်တွေကိုလည်းဒီပိဋကကြားဖို့တယ်မို့လား။ဘာကြောင့်လူဘဝကိုဒီလောက်ချီးမွမ်းပြီးတော့တန်ဖိုးရှိတဲ့ဘဝလို့ပြောရတာလေဒါလေးကိုစဉ်းစားစေချင်ခင်ဗျားတို့ကျုပ်တို့ရဲ့ဘဝရဲ့တန်ဖိုးဆိုတာဘာလဲဘာကြောင့်အဖိုးတန်တယ်လို့ပြောရတာလေဦးဇင်းတို့စဉ်းစားမိတာလေးကိုပြောမယ်ဗျာမြင့်မြတ်တာကိုယူနိုင်ခွင့်ရှိလို့မြင့်မြတ်တာကိုရွေးချယ်ခွင့်ရှိလို့လူဘဝကိုတန်ဖိုးရှိတယ်လို့နားလည်ထားနော်ဒီကိစ္စမိုက်မြတ်လူဘဝကိုဘာကြောင့်တန်ဖိုးရှိတယ်လို့ပြောရတယ်လဲလို့မေးရင်ပြောတတ်ပါစေမြင့်မြတ်တာကိုရွေးချယ်ခွင့်ရှိလို့ဥပမာပြောမယ်ဗျာလူငယ်တွေနားလည်အောင်အာယုန်တွေကတော့အမြဲတမ်းတွေ့နေဒကာဓမ္မတို့ဦးဇင်းတို့မျက်စိကနေတစ်ဆင့်နားကနေတစ်ဆင့်အာယုန်တွေဟာဒီခန္ဓာကိုယ်ကိုအမြဲတမ်းလာပြီးတော့တိုက်ဆိုင်နေတယ်မဟုတ်လားအဲ့ဒီအချိန်မှာမိမိတို့ဘာကိုယူမလဲဆိုလိုပါဆိုကြပါစို့လမ်းကနေလူတစ်ယောက်ကမိမိကိုဆဲတယ်ဆိုကြပါစို့နော်အဲ့ဒီလိုဆဲတဲ့အချိန်မှာကိုယ်ကဒေါသနဲ့ပြန်တုံ့ပြန်ပြီးတော့ယုံကံကနာရောက်တဲ့ယထိပြန်တုံ့ပြန်ပြီးတော့ဆူကျူးတွေဒေါသတွေကိုယူမယ်ဆိုရင်လည်းရတယ်မို့လားဟင်ဒကမကြီးတွေရတယ်မို့လားရတယ်အဲ့ဒီသဲတဲ့အတန်အတူတူချင်းကိုပဲတီးခန့်ချင်းဒီကောင်းနေသူတော်ကောင်းနေချီးမွမ်းနေတီးခန့်ချင်းဒီမိမိအကျိုးသူတော်ဘာအကျိုးကိုတပြိုင်တည်းထဲဆောင်ရွက်ရာရောက်တယ်ကိုကိုကိုစောင့်စည်းနိုင်ချင်းဒီထိန်းချုပ်နိုင်ချင်းဒီကောင်းနေလို့လက်ခံပြီးတော့ဒါကိုပဲတီးခန့်လိုက်မယ်ဆိုလို့ရှိရင်လေမြင့်မြတ်သောခန္တီတရားကိုယူလိုက်ရမရောက်ဘူးလားဆဲတဲ့အတန်ကြားတာကတော့အတူတူပဲနော်ဟိုမှာတယောက်ကတော့မကောင်းတာကိုယူလိုက်တယ်ဒေါသကိုယူလိုက်တယ်
ီတယောက်ကတော့သီးခန္ဓာကိုယူလိုက်တယ်ကိုယူတာကိုရကြတာပဲဟုတ်လားဒီကိစ္စမိုင်းမြတ်အဲ့ဒါလိုပဲလောကကတော့အာယုန်နေအမြဲတမ်းတွေ့နေတယ်အဲ့ဒီနေရာမှာမိမိတို့ကဘာကိုရကျင်တယ်လဲကိုရကျင်တာကိုယူပိုင်ခွင့်ရှိတယ်လူဘဝတည်းဒါကြောင့်ရွေးချယ်ခွင့်ရှိလို့လူဘဝကိုမြတ်တယ်လို့နားလည်ထားရအဲ့တော့နေတိုင်းတို့ဘာတွေရွေးနေကြသလဲဒါစဉ်းစားရမယ်နော်ဒီကိစ္စမိုင်းမြတ်မျက်စိနဲ့ကြားတိုင်းကြားတိုင်းနားနဲ့ကြားတိုင်းအဲမျက်စိနဲ့မြင်တိုင်းနားနဲ့ကြားတိုင်းအာယုန်တွေကိုတွေ့တိုင်းတွေ့တိုင်းတို့ဟာယုံညံ့တာတွေကိုယွေးနေသလားဒါမှမဟုတ်မြင့်မြတ်တာကိုပဲယွေးပြီးတော့ယူသလားလူဘဝဆိုတာယုံညံ့တာလဲယူခြင်းသမားဆိုရင်ယူလို့ရတယ်နော်ဟုတ်လားတခိုင်းဒီမိုက်မြအေးဒါကြောင့်မကောင်းတာတွေကိုယွေးယူသွားပြီးတော့မကောင်းတဲ့နေရာရောက်သွားတဲ့ပုံစံတွေလဲဒုနဲ့ဒေးပဲမဟုတ်လားအေးကောင်းတာကိုမြင်လို့လို့ယူခြင်းသမားဆိုရင်လဲယူနိုင်ခွင့်ရှိတယ်မဟုတ်လားတိရစ္ဆာန်တွေမှာအဲ့ဒါလိုရွေးချယ်ခွင့်ရှိသလားမရှိဘူးခင်ဗျားတို့ကျုပ်တို့ကံထူးလွန်းလို့ရွေးချယ်ခွင့်ရှိဘယ်လောက်ထိရွေးချယ်ခွင့်ရှိသလဲဆိုရင်မြင့်မြတ်ခြင်းတပဆိုရင်ယဟန္တာဖြစ်သည့်အထိမြင့်မြတ်ခွင့်ရှိနော်ဒကာကြီးမိုက်မြာဒါရင်အားမရဘူးလောကကြီးကိုပါကေတင်ခြင်းနဲ့ဖျားဖြစ်အောင်လုပ်မယ်ဟဲ့ဆိုလို့ရှိရင်လည်းပဲဖျားဖြစ်သည့်အထိကြိုးစားနိုင်ခွင့်မရှိဘူးလားရှိတယ်ပါရမီပြည့်ရင်ဖျားဖြစ်မှာပါဆိုလိုတာကကိုမြင့်မြတ်ခြင်းတယ်ဆိုရင်မြင့်မြတ်ခြင်းတလောက်မြင့်မြတ်နိုင်ခွင့်ရှိလို့လူဘဝကိုတန်ဖိုးရှိတယ်လို့ပြောတာအဲ့ဒါဦးဇင်းတို့စဉ်းစားမိတယ်လူဘဝဆိုတာအချိန်တိုင်းအလေးအထက်လုပ်နေရတယ်လို့စဉ်းစားမိပေးတယ်ဘာလုပ်နေရတယ်လဲအချိန်တိုင်းအလေးအထက်လုပ်နေရကိုဘက်ကဘာပေးရတယ်လဲကိုဘက်ကအသက်ပေးရတယ်အသက်ဘဝအသက်ပေးရအင်မတန်တန်ဖိုးရှိတဲ့အသက်ကိုပေးရတမိနစ်ကုန်သွားရင်တမိနစ်စာအသက်ဟာကုန်သွားတယ်ပေးလိုက်ရဟုတ်လားကိုယ့်ရဲ့နေထိုင်ခွင့်အတွက်ပေးလိုက်ရတယ်မဟုတ်လားတရက်ကုန်သွားရင်တရက်စာအသက်ကိုဘာလုပ်လိုက်ရလဲပေးလိုက်ရတယ်ကိုဘက်ကပေးရတာကတော့အသက်ပဲတန်ဖိုးအရှိဆုံးကိုပေးလိုက်ရတာပဲဟိုဘက်ကပြန်ရတာကဘာလဲဆိုတာကိုစဉ်းစားရဟင်ဒကာကြီးဒီမိုင်းမြတ်ဟိုဘက်ကတချို့ဘာတွေပြန်ရတယ်မကောင်းတဲ့အပြောတွေမကောင်းတဲ့အပြုတွေမကောင်းတဲ့အကြံစီတွေကိုလုပ်မယ်ဆိုရင်ဟိုဘက်ကမကောင်းတာပြန်ရပေးလဲရတာကအသက်ပြန်ရတာကယုံညံ့မှုဆိုရင်ပေးသက်ရင်နိုင်သလားရှုံသလားစဉ်းစားစမ်းပေးလဲရတာကအသက်နဲ့ဘဝကိုခရခဲစီတိဆောက်ထားတဲ့ဘဝကိုပေးလဲရတာနော်အေးအစားအသောက်အဝတ်အစားဒီမှာရက်တီလို့ရအောင်မနေ့ကြိုးစားရတယ်အဲ့ဒီလိုကြိုးစားပြီးတော့ခရခဲစီတိဆောက်ထားရတဲ့ဒီဘဝဒီအချိန်ဒီခွန်အားတွေကိုပေးလဲရတယ်ဟိုဘက်ကပြန်ရတာကယုံညံ့တာကြီးပြန်ရတယ်ဆိုရင်သေးကြပေါက်ရှုံးပြီဟုတ်လားဒကမကြီးများအေးဒါပေမဲ့ပေးလိုက်ရတာကတော့အသက်ပဲသို့တော့ဟိုဘက်ကပြန်ရတာကကောင်းသောအကြံကောင်းသောအပြောကောင်းသောအပြုဆိုပြီးတော့ကောင်းမြတ်တဲ့မြင့်မြတ်တာတွေကိုရမယ်ဆိုရင်တော့ပေးလိုက်ရတာကအသက်ဆိုပေမဲ့လို့ရတာကတိတ်ကောင်းနေတဲ့အတွက်ကြောင့်ရှုံးသလားမြတ်သလားမြတ်တယ်လူဘဝမြတ်တယ်ဆိုတာမြတ်တာကိုယူနိုင်မှမြတ်တယ်ဆိုတဲ့အဓိပ္ပာယ်ကပြည့်စုံဟုတ်လားဒကာကြီးမိုက်များအဲ့တော့ဘာနဲ့ဘာနဲ့လဲနေရတယ်လဲဆိုရင်ကိုယ့်ဘက်ကပေးလိုက်ရတာကတော့အသက်ပဲကိုယ့်ဘက်ကရတာကတော့ယုံညံ့တာလဲဖြစ်ခြင်းဖြစ်မယ်မြင့်မြတ်တာလဲဖြစ်ခြင်းဖြစ်မယ်ဒကာဓမ္မဆိုဦးဇင်းတို့ရဲ့အည်အသွေးပေါ်မူတည်တယ်နားလဲလားမသိဘူးဟင်ဒကာကြီးမိုက်မြအေးအမြဲတမ်းဘာလုပ်နေရလဲအလဲအထက်လုပ်နေရတယ်ဦးဇင်းတို့ထင်တယ်လူဘဝဟာပတ်စံနဲ့အင်မတန်တူတယ်လို့ထင်ခုဒကာဓမ္မတို့နေတိုင်းလဲနေရတယ်ဒီပတ်စံလေးကင်ပြီးတော့ကိုလူကျင်တာနဲ့ပတ်စံနဲ့မလဲဘူးလားလဲနေရတယ်ဒီအလုတ်ကိုနေတိုင်းလုပ်နေရတယ်အဲ့ဒီမှာပတ်စံရဲ့တန်ဖိုးဆိုတာကိုလူချင်းတာနဲ့လဲလိုက်ရတဲ့အချိန်မှာအထွတ်ထိပ်ကိုရောက်တယ်ဒီတိုင်းထားရင်ပတ်စံကတန်ဖိုးရှိတယ်လို့လည်းပြောရခက်တယ်တန်ဖိုးမရှိဘူးလို့လည်းပြောရခက်တယ်ဒီငွေကြောင့်မို့လည်းပဲတချို့အသက်ခံရတယ်ဒီငွေကြောင့်မို့လည်းအမျိုးမျိုးဆင်းရဲပြီးတော့ဒီငွေကြောင့်မို့ပဲစိတ်ဆင်းရဲတာတွေအများကြီးလည်းဖြစ်နေသေးတယ်အဲ့တော့ပတ်စံရဲ့တန်ဖိုးဆိုတာကိုယ်လိုချင်တာနဲ့ကောင်းတာလေးနဲ့လဲလဲရတဲ့အခိမှာပတ်စံရဲ့တန်ဖိုးသည်အထုတ်ထိတ်ကိုရောက်သွားတချို့ဒီပတ်စံနဲ့ပဲမူရစီဝါတို့အရက်သေးသားတို့သုံးဆွဲလိုက်မယ်ဆိုရင်ဒီပတ်စံကိုကောင်းတဲ့ပတ်စံလို့ပြောနိုင်မလားမပြောနိုင်ဘူးသိပြီးတော့ဖိုးတန်တာကိုဝဲပြီးတော့သုံးဆောင်မယ်ဆိုရင်ကောင်းတဲ့ပတ်စံလို့ဒါပြောလို့ရအဲ့တော့လူဘဝဆိုတာအဲ့ဒီငွေကြီးနဲ့အင်မတန်တူတယ်လို့ထင်ဒကာဓမ္မတို့ဦးဇင်းတို့တွေဘာကိုရွေးပြီးတော့ယူမလဲငွေမရှိရင်တော့ကြိုက်တာကိုရွေးယူခွင့်ရှိသလားမရှိဘူးဒီတော့ငွေဆိုတာတကယ်တမ်းကတော့လုတ်ပိုင်ခွင့်ဟုတ်လားတကယ်ယူမိုင်းများကိုဘာကိုရကျင်တယ်လဲဆိုတာကိုလဲထက်ခွင့်ငွေမှာရှိတယ်အဲ့ဒါလိုပဲလူဘဝဆိုတာလဲကိုဘာကိုရကျင်တယ်လဲဆိုတာကိုလဲထက်ခွင့်ရှိအဲ့ဒီနေမှာငွေနဲ့ဘဝနဲ့မတူတာကဘာလဲဆိုတော့ငွေကစုထားလို့ရအသုံးကျမှ
ตั้มปีโดเวเมสุปีโดสุธาโลยันบวากาสุธาโลไม่ยากูน้อเด็กไอ้ไม่มีอภูตานาจินตูเดนอตัวเดบวากาดอกวะโอเบชินจามาปิ่งปีโดตรงไลอุเมอคูโดสุปีโดเทท่าไลอุเมโลเทท่าโลยาดละไม่ยากูอคูตะคานะเปียสีเปียสีไลตัวเดกูว่าเลี้ยงจริงดีพี่สิไม่เลี้ยงจริงดีพี่สิมีแต่เลี้ยงนี่ยากแต่ส่วนที่คู่ดอกเบี้ยยากนี่ด่าไปยุ่งยากน่าไปพี่เชื่อพี่ไม่มีเมียด่าเลยพี่เชื่อพี่ไม่ที่เราบอกว่าดีติ้งท่าลุไม่ยากบุถ้าจะมีแต่ดีสิยานแต่ดีสิมาดีเชิงลีกงตัวเลยก้าวหน้าลีเปียนยากเลยดีเชิงลีกงตัวเลยก้าวหน้าลีเปียนยากเลยดีลุเบี้ยเชิงจะมาเป็นลุลุไล่ไม่ลุบอกว่ากูติ้งท่าลุไม่ยากถ้าจะถึงมาอีเดียวก็อุ้ยเชิงกูเจอเลยบอกว่าสุดแล้วเลยก็เดี๋ยวแล้วชาวเดลิมิโอชี้จีจีบีโดมิโอบีโดชาวยาเดอเนียทามิโอมโหผู้เพราะว่าสุดาสลีพารุงโนมิโอเจท่าแล้วกูเข็นท่าเดสลีพารุงโมกูชาวเดลิมิโอแต่ลังบีแต่ลังตัดดีจีส่วนชาวตัวยาเดอเนียทามิโอไม่ได้พูดแต่เนาะเด็กอายุไม่มีเฉยนัยเฉยนัยเพราะว่ากูสลีบีเนียเดขมยาลูจูดูยเฉยนัยฮะเฉยนัยบาลูเนียเดเพราะว่ากูสลีบีเนียเดเพราะว่าตีส่งบีเนียเดไอ้ที่เชื่อมากูว่าเบลูอัมมิวเบลูอัลลูมิวเบลูกามิวกูอยู่ไรยัดเลยช้าไรเดลเบลูมิวสิมิวกูซีบูไม่ไรเดลสุดละยิ่งจีบูละยิ่งจีเลยแต่ชั่วมาเก้าหน้าเลยช้าตัวเลยแต่ชั่วเก้าหน้าเลยช้าตัวเลยไอ้ที่มาลูบงอายเดินบูสุดละไอ้ที่เก้าหน้ากูอยู่ไหนกูเองชี้จริงดีลูบงอายเดินบูไม่เลยจูซ่าบีดอเปียวไรยัดได้เฮ้ยนี่ก็ให้ดูมาอีมีอ่ะฮัลล่ะแต่ลูบงอายกูเดินบูชี้เดียวบ้าจังเปียวอะไรเลยส่วนยิ่งเป็นตัวด่าอุจินโดสินาเดียอสากลีกูเป็นไรบ้างเนาะมีเมียด่ากูช่วยเชื่อคนสิลุเอขณะตัวด่ามาเมียสวาพยากะพิมาสรียาวาตายันมีเมียด่ากูจิตตงคนสิลุกูกูเมียคนเอเยปีสงนี่เดลูกบ้านลูกชิจูบีโดฮอตานั่นเด็กอายุมาอีเมียถ้าจะเนี่ยเด็กก็ต้องก้าวเนื้อลูกชิมายาเดบวาดีเบบวาเลยลูกบ้านเมียนั่นเลทลูกเนียบาร์เรမြေတံစရိနေရပါတယ်ဘာကိုပြန်ရတယ်လဲဆိုတာကိုစဉ်းစားပြီးတော့မြင့်မြတ်တာကိုယူပြီးတော့ဘဝကိုမရှုံးအောင်တနည်းအားဖြင့်မယုံညံ့အောင်မြတ်တယ်ဆိုတာအဓိပ္ပာယ်2မျိုးရှိတယ်နော်မရှုံးရင်လည်းမြတ်တယ်လို့ပြောတယ်မဟုတ်လားနိုင်ရင်လည်းမြတ်တယ်လို့ပြောတယ်နော်အေးပြီးရင်မယုံညံ့ဘူးဆိုရင်လည်းမြင့်မြတ်တယ်လို့ပြောတယ်မဟုတ်လားအေးအဲ့ဒါလိုမျိုးမြင့်မြတ်အောင်အရှုံးမရှိအောင်နိုင်အောင်ကြိုးစားရမယ်ဟုတ်ပြီလားအဲ့ဒါလောက်တန်ဖိုးရှိတဲ့လူဘဝကိုရမ်းထားတဲ့အခိုက်အတန့်အကောင်းဆုံးသောရခြင်းဆိုတာအကောင်းဆုံးသောလက်ဆိုတာဗါတဲ့လေခုနကတုန်းကအကျဉ်းပြင်းပြောပြီးသားတဒါတရားအကောင်းဆုံးသောရခြင်းဆိုတာဗါတဲ့လေတဒါတရားတရားဓမ္မတို့ဦးဇင်းတို့နေတိုင်းရှားနေတယ်နော်ဘာတွေရှားပြီးတော့ဘာတွေရသလဲဆိုတာကိုယ့်ကိုယ်ကိုစီသစ်သင့်အဲ့ဒီရလာတာတွေထဲမှာဘယ်အရာကိုရခြင်းဒီအကောင်းဆုံးသောရခြင်းလဲဆိုတာဒီနေရာမှာမြတ်စွာဘုရားရဲ့ဉာဏ်တော်ကိုမှီးပြီးတော့အပြည့်မှန်ထုတ်တဲ့ရမယ်။ဘုရားကတော့ပြောထားတယ်။ယုံကြည်မှုကိုရခြင်းသည်အကောင်းဆုံးသောရခြင်း။ရခြင်းတကားထဲမှာအဲ့ဒါကိုရလဲရတာသည်အကောင်းဆုံးပဲတဲ့။ယုံကြည်မှုဘာကိုယုံမှလဲ။မြတ်စွာဘုရားရဲ့အရေးသွေးကိုယုံတယ်။ဘုရားမှာမြင့်မြတ်တာတွေစင်ကြယ်တာတွေအပြည့်ရှိတယ်။လူကျင်တာတွေမမောတာတွေမရှိဘူး။ဟုတ်လား။စိုးရိမ်တာတွေဝန်းနေတာတွေပူဆွေးတာတွေမရှိဘူး။ဖះအကုန်လုံးတည်တယ်တရားလုံးစုံကိုတည်တယ်အစရှိသဖြင့်ဖះရဲ့အည်သွေးကိုယုံရင်ပါခေါ်မယ်တဒါတရားအဲ့ဒီမှာမြတ်စွာဘုရားပြောထားတာကတော့တထာဂတပဝေတိတေဓမ္မဝိနေယသတ္တံပတိလဘတိတထာဂတပဝေတိတေဖះရှင်ကိုတော်မြတ်ဟောကြားတော်မူသောဓမ္မဝိနေယတရားသဖြင့်ဆုံးမ၍ထားသောတရားတော်မြတ်၌သတ္တံယုံကြည်ခြင်းကိုပတိလဘတိရ၏ဖះဟောထားတဲ့တရားဒေသနာတွေတနည်းအားဖြင့်ဖះရဲ့စကားတော်တွေကိုပြောထားရင်ပြောတဲ့အတိုင်းစိတ်ထဲကယုံနေဆိုလို့ရှိရင်တရားတရားလို့မြတ်စွာဘုရားကိုယ်တော်တိုင်အဲ့ဒါဖွင့်ပြထားအဲ့ဒီသုတ္တမှာပဲနော်တထာဂတပဝေတိတိဓမ္မဝိနည်းသတ္တံပတိလဘတိအဲ့ဒါဆိုလို့ရှိရင်အမျက်ဆုံးသောရခြင်းကိုရတယ်တဲ့ဒီနေရာမှာဦးဇင်းတို့ဖွင့်ထပ်ပြီးတော့ဦးဇင်းတို့နည်းနည်းလေးပြောချင်တာကကိုယ့်ရဲ့အည်သွေးကိုကိုယ်ယုံရင်လည်းပဲတရားတရားဘဇူရဲ့အည်သွေးကိုဘဇူယုံရမှာလဲကိုယ့်ရဲ့အည်သွေးကိုကိုယ်ယုံရမှာကိုယ့်ရဲ့အတွင်းတန်တမှာကိုယ့်ကိုဆင်းရဲစေတတ်တဲ့အင်မတန်ယုံညံ့တဲ့ဓာတ်တတိတွေထွက်လာနိုင်နေအကုသူတွေကိုပြောတာနော်အဲ့ဒီအကုသူတွေဟာကိုယ့်ကိုဆင်းရဲအောင်လုံနိုင်နေလို့ယုံရမယ်နားလည်ထားရမယ်အဲ့ဒါဆိုရင်အဲ့ဒါကိုတားဖို့လို့နည်းအောင်လုပ်ဖို့လို့
Nona gai di mai mia. Ku ye aduin tanda ma be ku chana ong sana ya ya ta dan cha ong sim mien be me da da di di ha. Ku aduin tanda ma be shi ni de lu. Jong ji ya me. Ku tu de aku pio da. Tu de aku ye aji de ku me yong ne ka cha da tu mia ku tong tong bi do aku de. Tu mia di ma ku do aku de ya ba ma ma shi bu. Nona gai di mai mia. Chau se ya de ha le ku ye aduin tanda ma be shi de. Aku se ya ha le ku ye aduin tanda ma be shi de. งาตันตันมาเวงาโกซูอ่องลุ่นไหนเนี่ยอสวนนี่สิเดงาตันตันมาเวงาโกก้องอ่องลุ่นไหนเนี่ยอสวนนี่สิเดลูกสิทธิ์แท้ก็ยงจีท้าเนี่ยส่วนดีลูกโกตระเดียดีหูโตอเมยซงโกชะเดลูกเปียวลูกจ้ะตะบ่บอกเด่นเนาะเอ้อเมยซงโตยาจีนโซดาบาเลตระเดียโกชะดาไกลเอริอเมยซงโตยาจีนโกชะบาบีโซดอตัตติยะบาลุยะมาเดเลไคเมอ่องจูซายะเมเด มูลาซาดาอเมตวยอองจูซายะเมตันลาไคเมอองจูซายะเมตุบะเดฐิดากองสวาติตันอองจูซายะเมสุลุดังกะบาเลทิสสาลีบากูแม่ญัญผู้ญัญภิญทูท้วนปิ๊ดอแม่ญัญภิญผู้ท้วนทูท้วนปิ๊ดอติอองจูซายะเมลุเปียวปุถุชนอนวยกูเพ็ดปิ๊ดออริยะซัตกูยอกอองจูซายะเมลุเปียวละเอรี่ลุทิสสาลีบากูทูท้วนติเมนเนอติเนป้องยะมาดีตระเตยาติไคเมเดอะสินกูยอกติ ဒါကဓမ္မတို့ဥစဉ်တို့အခုဟောသူနာသူနှစ်ဦးသားဟာပုထုရှင်နေနော်ပုထုရှင်နေဆိုတော့ကိုယ့်ရဲ့တရားတရားဟာခိုင်မြဲတယ်လို့ပြောလို့ရမလားမရဘူးနော်တရားတရားဟာမခိုင်မြဲဘူးတုံလုံးစရာအကြောင်းတစ်စုံတရားတွေ့လာရင်တုံလုံးမှာအဲ့တော့ဒီနေရာမှာမြတ်စွာဘုရားကခိုင်မြဲအောင်ကြိုးစားပါဆိုတာကတိအောင်ကြိုးစားပါလို့ပြောတာပြီးတဲ့ဘာလဲတော့တိအောင်ကြိုးစားရတိအောင်ကြိုးစားဆိုတာကအဆင့်အမျိုးမျိုးရှိ ကိုယ့်ရဲ့အကြောင်းကိုကိုနားလေအောင်။နော်မဉ္ဇဉ်ဘုံညာစိုက်တည်အထိနားလေအောင်သစ္စာလေးပါထိုးထွင်းတည်တည်အထိနားလေအောင်ကြိုးစားရ။ဆိုကြပါစို့သောတာပန်ပုဂ္ဂိုလ်တွေဟာသူတို့အကြောင်းကိုသူတို့တကယ်တိတိကျကျသိသွားလား။ဘုရုပုံဝါဒီဒုက္ခဒုက္ခဆိုလို့ဘာမှမရောဘူးလို့ဆင်းရဲခြင်းတရားကိုသူတို့တကယ်သိသွားလား။ဒါကဓမ္မတို့ဥစဉ်တို့တွေဟာကိုယ့်ဘုံကကိုယ့်ခန္ဓာကိုဆင်းရဲတဲ့အဆုအဝေးကြီး
ကိုဆင်းရဲတယ်လို့မသိလို့ဘဝကိုလည်းမမောတယ်ဘဝမှာအမွန်းတင်ထားတဲ့ဒီကာမကိုလည်းမမောတယ်ကာမကိုမမောတော့ဘဝကိုမမောတာတွေလည်းပါလာတယ်အဲ့ဒီမှာဘဝထဲမှာအမြဲတမ်းနေနေရတယ်ဘဝကိုလွတ်ချမပြစ်နိုင်ဘူးဘဝကိုမကောင်းဘူးလို့မသိတဲ့အတွက်ကြောင့်ဘဝကိုဆုတ်ထားတယ်ဘဝကိုတွဲထားတယ်ဘဝကိုကတ်ထားတယ်အဲ့ဒီအချိန်မှာဘဝထိုးတဲ့ဒုက္ခကြီးဟာကိုယ်နဲ့တသားတည်းဖြစ်နေတယ်ဒါကြောင့်ဒုက္ခကမလွတ်ဘူးအဲ့တော့ဒကာကြီးဒီမိုက်တို့ဦးဇင်းတို့တွေဒုက္ခကိုတကယ်မြင်တယ်ဆိုလို့ရှိရင်ဒီဒုက္ခကိုလွတ်ချတဲ့သဘောဟာရှိကိုရှိတယ်နော်ဒုက္ခကိုလွတ်ချလိုက်ခြင်းသည်ဆိုတာဗာလဲသမုဒယသစ္စာကိုပယ်တယ်ပြောတာအဲ့ဒီမှာနိရောဓသစ္စာစိုက်တယ်ဆိုတာအဲ့ဒါပဲဟုတ်လားအဲ့တော့သစ္စာ၄ပါးသည်ဗာလဲလို့မေးရင်မိမိဘဝရဲ့အကြောင်းကိုအမှန်အတိုင်းတိတိကျကျနားလည်သွားတာသိသွားတာဒါကြောင့်ဝိပဿနာတရားစူးစမ်းအထုတ်တယ်ဆိုတဲ့ပုံကိုယ်တွေဟာကိုယ်ဘဝကိုအကြောင်းကိုသိအောင်တတိထားပြီးတော့စိတ်တွေဖြစ်တိုင်းရုပ်တွေဖြစ်တိုင်းပူတိုင်းအေးတိုင်းတွေးတိုင်းခံစားတိုင်းအမြင်မပြတ်ဒလဇက်သိအောင်သူတို့ဂရုစိုက်ပြီးတော့ကြည်တယ်ကြည်ပါများတဲ့အခါကျတော့ဉာဏ်မျက်စိရှိတယ်တစ်ခုပြီးတစ်ခုပြောင်းလဲသွားတယ်ပျက်စီးသွားတယ်ဘာမှထိန်းထားလို့မရဘူးကြားလာတော့ဘာဖြစ်တုံးဆိုတော့ဘာမှကောင်းတာမရှိဘူးလို့တကယ်နားလေသွားတယ်တဲ့ဟုတ်လားတကယ်ဒီမိုက်မြအဲ့ဒီလိုမကောင်းဘူးလို့သူတို့တကယ်နားလေသွားရင်မကောင်းတာကြီးကိုရကျင်တယ်ဆိုတာရှိတော့မရကျင်ဘူးဆိုခြင်းသည်ဗုဒ္ဓဘာသာရဲ့အဓိကပန်းတိုင်ပဲနောက်တစ်ခါဒီမိုက်မြရကျင်လို့ဖြစ်ခြင်းလို့လိုခြင်းလို့ဆင်းရဲနေကြတာတူကိုကိုလေဆင်းရဲတာတွေဖြစ်ပြီဆိုလို့ရှိရင်ရကျင်တာကြောင့်ဆင်းရဲတာအဲ့တော့ရကျင်တာဘာကြောင့်ရကျင်တယ်လဲဆင်းရဲမှမသိလို့ရကျင်တာအဲ့ဒီတော့လောဘကိုချုပ်အောင်လုပ်ကြပါစို့ဆိုတဲ့နေရာမှာဒုက္ခကိုသိခြင်းမှတပါဒုက္ခလောဘကိုချုပ်အောင်လုပ်တဲ့ဤတခြားမရှိဘူးအဲ့ဒီဒုက္ခကိုသိအောင်ကလည်းပဲအမြင်မပြတ်တတိနဲ့ကြိုးစားပြီးတော့ဒုက္ခကိုမြင်လာအောင်တတိထားရတယ်ပထမအဆင့်အနိစ္စကိုမြင်တယ်ပြီးရင်အနိစ္စမြင်မှများလာရင်ဒုက္ခတို့အနတ္တတို့ဆိုတာတွေဟာမြင်လာတယ်တဲ့ဟုတ်လားတခါကြီးမိုက်မြအဲ့ဒါလို့မြင်လို့ဘဝဟာဒုက္ခပဲလို့အရိယာဉာဏ်ဆိုင်အောင်ဆုံးဖြတ်ချက်ချနိုင်ရင်ဘာဖြစ်ပြီလဲတရားတရားသည်အတိဉာဏ်နဲ့ပေါင်းရတဲ့အတွက်ကြောင့်ခိုင်မြဲသွားတယ်ဟုတ်ရလားတရားတရားဘာနဲ့ပေါင်းရလို့ခိုင်မြဲသွားတာလဲအသိဉာဏ်နဲ့ပေါင်းရလို့ခိုင်မြဲသွားတာ
အဲ့ဒီလိုခိုင်မြဲသွားပြီဆိုလို့ရှိရင်ဘယ်သူကမှသူ့ကိုလှုပ်ရှားအောင်လှုပ်လို့မရတော့ဘူးသူ့တန်တန်မှာသူ့တရားနဲ့သူနေလို့ရသွားပြီတိသွားပြီပေါ့ဆိုလိုတာကအဲ့ဒီလိုအသိရှိသွားရင်တရားတရားလဲခိုင်မြဲတယ်အစမ်းသာရရာသူ့တန်တန်မှာကောင်းမြတ်တာတွေဟာရှုဝေးသွားတယ်ဒါလေးနဲ့ပတ်သက်ပြီးတော့ဦးဇင်းတို့နည်းနည်းပြောခြင်းနဲ့ဦးဇင်းတို့မြတ်စွာဘုရားလက်ထက်ကရာဇဂျုံမြို့မှာအင်မတန်ဆင်းရဲတဲ့လူတယောက်ရှိဆွေမရှိဘူးမျိုးမရှိဘူးမိဘမရှိဘူးသားသမီးမရှိဘူးမိသားစုမရှိဘူးပစ္စည်းဥစ္စာဘာမှမရှိဘူးခန္ဓာကိုယ်ကလည်းပဲနူနာယောဂါတကိုယ်လုံးဆွဲကပ်နေအဲ့ဒါသူဘယ်မှာနေရတော့ဆိုတော့သူများရဲ့အိမ်ဇက်ကလေးမှာသူများရဲ့ဒီအုံနံရံလေးမှာမှီးပြီးတော့နေရတယ်ညတိုင်းရောက်လို့ရှိရင်ဆေးလည်းမကုနိုင်တဲ့အတွက်ကြောင့်သူ့ရဲ့နူနာတွေယောဂါတွေကထကြွလာတော့အမြဲတမ်းအော်ဟစ်ညင်းညူနေရတယ်ဒါကြောင့်ညတိုင်းမှာသူနဲ့နီးတဲ့အိမ်တွေဟာအိတ်ကောင်းခြင်းမအိတ်ရဘူးသူများကိုနိုးကြားစေလို့သူ့ရဲ့နာမည်ကိုတုပ္ပဗုဒ္ဓလို့နာမည်ပေးတယ်။အဲ့ဒါအမေကမှဲ့ပေးတဲ့နာမည်မဟုတ်ဘူးအရက်ကဝိုင်းပြီးတော့ပေးတဲ့နာမည်။တုပ္ပဗုဒ္ဓကမြတ်စွာဘုရားရဲ့တိတ္ထမင်းသားရဲ့ရောက်ခမကလည်းပါလေတုပ္ပဗုဒ္ဓနော်အဲ့ဒီတုပ္ပဗုဒ္ဓမဟုတ်ဘူး။အဲ့ဒီတုပ္ပဗုဒ္ဓလူနုဟာလေတနေ့တော့မြို့ထဲကိုအစာအာဟာရတစ်ခုတည်းရမြန်ရမလားဆိုပြီးတော့သွားလာ။လူစုလူဝေးပေးတဲ့ကြီးကိုမြင်တော့ဟိုနေရာကအစာဝင်နေတာနဲ့တူတယ်ဆိုပြီးတော့သူသွားလာ။အဲ့ဒီမှာဖြစ်ကျင်တော့မြတ်စွာဘုရားကတတ္တဝါတွေကိုတရားရည်အေးအမြိုက်ဆေးတိုက်ကျွေးနေတာအဲ့ဒီမှာသူပေးတဲ့အစွန်ကနေထိုင်ပြီးတော့မြတ်စွာဘုရားရဲ့တရားကိုနားစိုက်ပြီးတော့သူထောင်ကြည့်နော်အဲ့ဒီမှာသူဘာဖြစ်တုံးဆိုတော့တူတူပြောကြစို့ကိုယ့်ရဲ့အကြောင်းကိုကိုယ်ကောင်းကောင်းသိသွားတယ်ယခုနကလို့သစ္စာ၄ပါးကိုသူသိသွားတယ်တရားတန်ကိုကြားမယ်ပရတောဂောသယောနိသောမနတိကာသနှလုံးသွင်းလဲမှန်မင်းဇာဆိုရင်တမ္မာဒိဋ္ဌိဖြစ်တယ်အဲ့ဒီတမ္မာဒိဋ္ဌိသည်ကြီးထွားသွားလို့ရှိရင်အရိယာမဉ္ဇဉ်ဖူဉ္ဇဉ်ထိကိုရောက်သွားတယ်အဲ့ဒီအကြောင်းနှစ်ချက်နဲ့ညီတဲ့အတွက်ကြောင့်သုဗ္ဗဗုဒ္ဓဘာဖြစ်သွားပြီလဲသောတာပန်ဖြစ်သွားတယ်သစ္စာလေးပါးသိပြီးတော့ငါဆိုတာမရှိဘူးဒုက္ခပဲရှိတယ်လို့သူသိသွားတယ်ခုတက္ကသမားတို့ဥစဉ်တဲ့တွေကငါရှိတယ်သူရှိတယ်လို့ပဲသိတယ်ဒုက္ခရှိတယ်လို့ကတစ်ခါတစ်ခါမှပဲသိတယ်ကိုယ်အလိုမကြတာတွေဖြစ်မှဒုက္ခလို့ထင်တာကိုဟုတ်လားတရားယူမိုင်းမြအဲ့ဒီမှာသုဘဗုဒ္ဓကသူမှဘာမှမရှိဘူးနော်ပစ္စည်းလည်းမရှိဘူးကျမ်းမာရေးလည်းမပြည့်စုံဘူးဆွေးမရှိမျိုးမရှိဘာမှလူတွေတန်ဖိုးထားတာဘာမှမရှိဘူးနော်ဘာမှမရှိပေမဲ့လို့အတိကိုရတဲ့အခါကျတော့သူ့ရဲ့စိတ်ထဲမှာပီတိနဲ့ပြည့်နေတယ်တဲ့ဒါအံ့ဩစရာသိကောင်းဒါကြောင့်လူတယောက်ကိုဆင်းရဲတယ်ချမ်းသာတယ်ဆိုတာအပေါ်ယံကြည့်ပြီးတော့ဝေဖန်ဖို့သိခက်တယ်နော်တရားယူမိုင်းမြကိုယ်တော့ဗုဒ္ဓကိုအပေါ်ယံကြည့်နော်ဆွေမရှိမျိုးမရှိလူတွေကောင်းတယ်ထင်တာတခုမှမရှိသို့တော့သူ့ရဲ့စိတ်ထဲမှာတော့ဘာနဲ့ပြည်နေတယ်လဲပီတိနဲ့ပြည်နေတယ်တဲ့ဝမ်းသာနေတယ်ဝမ်းမြောက်နေတယ်ကြည်နူးနေတယ်ချမ်းသာနေတယ်အဲ့ဒီတော့သူဘာဖြစ်တုံးဒီချမ်းသာဘယ်သူကြောင့်ရတော့မြတ်စွာဘုရားကြောင့်ရတာအဲ့ဒါနဲ့မြတ်စွာဘုရားကိုကျေးဇူးတင်လွန်းလို့သူချမ်းသာနေပါပြီဘုရားအရှင်ဘုရားရဲ့ကျေးဇူးကြောင့်တပည့်တော်ချမ်းသာနေပါပြီဒါကိုပြောကျင်လွန်းလို့မြတ်စွာဘုရားကြီးကိုသွားမယ်ဆိုတော့ရှိမှာဂုံသေးရှိတဲ့ပေးသက်ကခန်းနေတယ်သူသွားလို့မရအဲ့ဒီမှာမြတ်စွာဘုရားလည်းကြောင်းတော်ပြန်ကြွပေးသက်တွေလည်းအကုန်ပြန်သွားပြီဆိုတော့မှသုဘဗုဒ္ဓကအချင်းယူပြီးတော့ gain ငါရထားတဲ့ချမ်းသာကိုမြတ်စွာဘုရားကငါသွားရှောက်မယ်ဆိုပြီးတော့သွားတာဘုရားရဲ့ကြောင်းတော်ကိုလိုက်တယ်အဲ့ဒီမှာတရားမင်းကဒီသုဘဗုဒ္ဓလူလူဒီသိပြီးတော့ဆင်းရဲတယ်အခုသူတရားကိုသိသွားတယ်ဘယ်နဲ့လဲသူ့ရဲ့ယုံကြည်မှုတည်ခိုင်မြဲမှုရှိရလားအဲ့ဒါကိုစမ်းမယ်ဆိုပြီးတော့တရားမင်းကကောင်းငင်ကနေပြီးတော့သုဘဗုဒ္ဓကိုပြောတယ်။သင်ဟာအင်မတန်ဆင်းရဲတယ်နော်တဲ့။သင်ကိုနူနာယောဂပြအောင်လဲလုပ်မယ်။စည်းစိမ်နဲ့ပြည်စင်အောင်လဲပဲငါဖန်တီးပေးမယ်။ဖရာတရားတန်ကအဖြစ်အကျိုးမရှိအလိုမရှိလို့ယတနာမြတ်သုံးပါးရဲ့ဂုံကျေးဇူးကိုမှေးမိန်အောင်သင်ပြောမယ်ဆိုရင်ငါလုပ်ပေးမယ်လို့ပြောတယ်။နော်။အဲ့ဒီတော့သုဘဗုဒ္ဓကဒီယတနာမြတ်သုံးပါးကြောင့်သူ့မှာသိပ်ပြီးတော့ချမ်းသာနေပါပြီဆိုတာ तू သိထားပြီနော်။ဒီပြင်းချမ်းသာသူ့မှာမလိုဘူးဒီပြင်းလူတွေလည်းယတနာမြတ်သုံးပါးကိုစီးကပ်မှီဝဲမယ်ဆိုလို့ရှိရင်ချမ်းသာမယ်ဆိုတာ तू သိတယ်ပြီးတော့ဖယားကိုအသေးရမဲ့အောင်တရားတန်ခါကိုအသေးရမဲ့အောင် तू လုံးဝမပြောနိုင်ဘာကြောင့်လဲသူ့ရဲ့ကျေးဇူးကို तू ခံစားထားရတယ်နော်ဖယားတရားတန်ခါကိုအသေးရမဲ့အောင်ပြောတယ်ဆိုတာယတနာမြတ်သုံးပါးရဲ့ကျေးဇူးကိုမခံစားဘူးလို့ပြောကြတာဟုတ်လားတခါယူမိုင်းမြတ်ခုကျေးဇူးကို तू ခံစားထားတာဆိုတော့ तू ပြောနိုင်မလားမပြောနိုင်ဘူးအဲ့ဒါနဲ့ तू မော့ကြည့်သင်မစုတော့ငါတရားပဲအဲ့ဒီလိုဆိုရင်လည်းပဲသင်ဟာတရားဆိုရင်လည်းပဲတရားမိုက်ဖြစ်မယ်တဲ့
ပေးတဲ့ရဲ့တရားလို့ပုဂ္ဂိုလ်ကြီးကိုမိုက်တယ်ဆိုတဲ့သကလုံးနဲ့မလုပ်လိုက်တာလေဆွဆွဲလိုက်တာခုဒကာမတို့ဦးဇင်းတို့ကောင်းကင်ကနှစ်တယောက်လောက်များမြင်မယ်ဆိုရင်အကုန်လုံးအော့အော်တောင်းတဲ့ဟုတ်လားလက်ဥတွေပါနေမျက်နှာချီမလားမသိဘူးဟင်ဒကာကြီးမိုက်များဟင်အခုသုဘဗုဒ္ဓကတရားကိုဘယ်လိုပြောနေတာလဲတရားမိုက်လို့ပြောနေတာဘာပြုလို့ပြောရဲတာလို့မလို့ချင်းလို့ပြောရဲတာဟင်ဒကာကြီးမိုက်များဘာလို့ပြောရဲတာလဲအဲ့ဒီတရားကပေးမယ်ဆိုတဲ့ဆုလက်တွေကိုသူရချင်းသလားမရချင်ဘူးမလို့ချင်းရင်ရဲချင်တာပဲနော်တကယ်ယူမိုက်မြားတစုံတစ်ခုမျှော်လင့်နေတယ်ဒီလူစီကတစ်ခုခုရချင်တယ်ပစ္စည်းမှမဟုတ်ဘူးနော်ဒီလူစီကအရေးပေးမှုကိုရချင်တယ်မေတ္တာကိုရချင်တယ်ဘာပဲရချင်ရချင်ချိုးသားတဲ့စကားလေးကိုရချင်တယ်ရုပ်စွာအဆုံးအဲ့လိုလေးရချင်တယ်ဆိုရင်တောင်မှဒီလူရှိမှကိုသည်ရဲရင်မှုအပြီးမရှိဘူးကြောက်နေရတယ်ဘာကြောင့်ကြောက်နေရတယ်လဲလို့မေးရင်တစုံတစ်ခုကိုမျှော်လင့်နေလို့ကြောက်နေရဟုတ်လားတကယ်ကြီးမိုင်းမြဒီစကားလေးကိုအိမ်ရောက်ရင်တည်တည်ချာချာစဉ်းစားအဲ့တော့သုဘဗုဒ္ဓကအသိရှိသွားတဲ့အခါကျတော့နေတဲ့နေရာမှာလဲနေရဲတယ်တရားလိုလူကိုတောင်းမှာတရားလိုနတ်ကိုတောင်းမှာပါလဲတရားမိုက်လို့ပြောရဲတယ်သိခါရှိရှိနေရဲတယ်ကိုင်းသေးတဲ့အခါကျတော့ဘယ်လိုလဲတဲ့သုဘဗုဒ္ဓကသေရဲတယ်တကယ်ကြီးမိုင်းမြဟုတ်လားအဲ့ဒီကိစ္စအဲ့ဒီတတ္တိကလွယ်တဲ့ကိစ္စလွယ်တဲ့တတ္တိမဟုတ်ဘူးနော်တကယ်ကြီးမိုင်းမြအဲ့ဒီမှာသုံးပါဗုဒ္ဓကရွတ်သေးတယ်ဂါထာလေးတစ်ပုဒ်ဂါထာလေးနှစ်ပုဒ်ရွတ်သေးတယ်အဲ့ဒါလေးကိုဦးဇင်းနေနေပြုတ်ပြသူ့ရဲ့အစွမ်းတွေကိုသူပြောပြတာအ ਨੇ အိဗ္ဗေလည်းအင်မတန်ကောင်းပါတယ်တဒ္ဓါဒနံသီလဒနံဟိရိဩတ္တပိယန္တနံသုဒ္ဓါဒနင်းစာစာဝောစာပညာဝေတ္တမန္တနံယသဣတိဒနာအဋ္ဌိအဋ္ဌိယပုရိသတ္တဝါအာတလိဒောတိတာဟုအာမောကံတတ္တဇီဝိတံတတ္တာဒနယုံကြည်မှုဆိုတဲ့တရားတရားတိဟူသောဥစ္စာ၎င်းသီလဒနံကိုယ်နဲ့နှုတ်ကိုစောင့်စည်းခြင်းဆိုတဲ့သီလဥစ္စာယတနာတိ၎င်းဟိရိဩတ္တပိယန္တနံမကောင်းတာလုပ်ရမှမကောင်းတာပြောရမှမကောင်းတာကြံရမှကိုရှက်ခြင်းကြောက်ခြင်းဆိုတဲ့ဟိရိဩတ္တပယတနာဥစ္စာ၎င်းလေးမျိုးရှိသွားပြီတတိလေးနဲ့နားထောင်တော့တရားကတော့မြန်မြန်သွားမှာပဲနော်မှီအောင်လိုက်ဟဟလာတကယ်ကြီးမိုက်မြတ်တတ္တာဒနံယုံကြည်မှုတိဟူသောဥစ္စာယတနာ၎င်းသီလဒနံကိုနဲ့နှုတ်ကိုဆောင်စည်းခြင်းဆိုတဲ့သီလယတနာဥစ္စာ၎င်းဟိရိဩတ္တပိယတနံမကောင်းတာလုပ်ရမှာပြောရမှာကိုရှက်ခြင်းကြောက်ခြင်းဆိုတဲ့ဟိရိဩတ္တပယတနာဥစ္စာ၎င်းစာကိုစပေကံစွန့်ကျဲလှူဒန်းခြင်းဆိုတဲ့ဒါနစာကယတနာဒီ၎င်းသူတံမြတ်စွာဘုရားဟောကြားတော်မူသောတရားဒေသနာတော်တို့ကိုအကြအမြင်ဘဟုသူတများခြင်းဆိုတဲ့သူတယတနာ၎င်းတတမံခုနှစ်ခုမြောက်သောပညာယုတ်တရားနန္တရားခန္ဓာငါးပါးတို့သည်အမြဲမရှိဆင်းရဲဤအနှစ်သာရမရှိလို့လက္ခဏာရေသုံးပါးကိုထိုးထွင်းသိမြင်တဲ့ပညာယတနာ၎င်းဘယ်နှပါလဲခုနှစ်ပါအေဒီဤယတနာတို့သည်လောကီလောက၌အဋ္ဌိတန်ရှိကြပေကုန်၏အဲ့ဒါလို့သူတော်ကောင်းတွေမြင်နိုးတဲ့တန်ဖိုးထားတဲ့ယတနာခုနှစ်ပါးလောကမှာရှိတယ်တဲ့လူတွေတန်ဖိုးထားတဲ့ယတနာတွေကတော့အမျိုးမျိုးပေါ့ဗျာအခုပြောနေတာကဘဇူတွေတန်ဖိုးထားတဲ့ယတနာလေသူတော်ကောင်းတွေတန်ဖိုးထားတဲ့ယတနာတရားတရားသီလဟိရိဩတ္တပစာကသုဒ္ဓပညာတခုစီရဲ့အနေအထားကိုအကျေမပြောတော့ဘူးဒီပေတာအုံနောက်ရှိတယ်အလုံးသိမယ်လို့ဥစဉ်ယုံကြည်တယ်နော်နော်တရားတရားရဲ့သီလရဲ့ဟိရိရဲ့ဩတ္တပရဲ့သုဒ္ဓရဲ့စာကရဲ့သုဒ္ဓရဲ့ပညာရဲ့အဲ့ဒီလိုသူတော်ကောင်းတွေမြတ်နိုးတဲ့ယတနာခုနှစ်ပါးဟာဣတိယဝါမိမမူလေးဖြစ်စေပုရိသတ္တဝါယောက်ျားမူလေးဖြစ်စေယတ္တအချင်းပုဂ္ဂိုလ်ရဲ့တန်တမ်းမှာဣတိတနာထိုးသူတော်ကောင်းနေမြတ်နိုးတဲ့ယတနာဥစ္စာတို့သည်အဋ္ဌိတန်ဤရှိကြပေကုန်၏မိမပဲဖြစ်ဖြစ်ယောက်ျားပဲဖြစ်ဖြစ်ဘယ်လိုပုဂ္ဂိုလ်ရဲ့တန်တမ်းမှာပဲဖြစ်ဖြစ်အခုပြောခဲ့တဲ့ယတနာခုနှစ်ပါးရှိတယ်ဆိုလို့ရှိရင်တဲ့အာတလိဒောတိတံအာဟုအာမောကံတတ္တဇိဝိတံတန်ထိုးခဲ့သူသူတော်ကောင်းနေမြတ်နိုးတဲ့ယတနာခုနှစ်ပါးရှိကြတဲ့ပုဂ္ဂိုလ်တို့ကိုအာတလိဒောတိမစင်ရသောပုဂ္ဂိုလ်မနွမ်းပါသောပုဂ္ဂိုလ်မမွဲတေသောပုဂ္ဂိုလ်ဝါလူချမ်းသာဟု၍အာဟုသူတော်ကောင်းတို့သည်ဆိုကြကုန်မည်အဲ့ဒီယတနာခုနှစ်ပါးရှိတဲ့လူကိုယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်အာတလိဒမစင်ရသောသူမနွမ်းပါသောသူတနည်းအားဖြင့်ချမ်းသာကြွယ်ဝသူဆိုတဲ့ဂုံတူးကိုပြုပေးတယ်လေမြတ်စွာဘုရားအစရှိတဲ့သူတော်ကောင်းကြီးတွေကပြောတယ်တဲ့ဟုတ်လားတကယ်ကြီးမိုက်မြအဲ့တော့လောကမှာတကယ်ချမ်းသာတယ်ဆိုတဲ့လူဟာဘယ်လိုလူလဲလို့ဒီမှာဒေသနာတော်နဲ့ညှိကြည့်မယ်ဆိုရင်အဖြေပေါ်မလာဘူးလား
ဖြစ်ပေါ်လာတယ်လူတွေသတ်မှတ်တာကတော့ငွေများများသုံးနိုင်ရင်ချမ်းသာတယ်လို့ပြောတာပဲခေတ်ပေါ်ပစ္စည်းအဆင်ပြေပြေနေသုံးနိုင်ပြီးတော့ဟောကြွားကြွားဝါဝါနေနိုင်တယ်ဆိုရင်သိတ်အဆင်ပြေတာပဲလို့ပြောကြတာပဲဟုတ်လားမြတ်စွာဘုရားကတော့ဒီမှာဘယ်လိုလူသားရင်ချမ်းသာတယ်လို့ပြောထားတယ်လဲသူတော်ကောင်းတွေမြင့်နိုးတဲ့ယရနာတွေပြည့်စုံတယ်ဆိုရင်ချမ်းသာမယ်တဲ့အဲ့ဒါသောတာပတ္တိမေညာဆိုတဲ့အတိကိုရမယ်ဆိုရင်ဒီယရနာ5ပါးလုံးပြည့်စုံသွားတယ်နောက်တစ်ခိုက်ဒီမိုင်းမြယရနာ5ပါးလုံးကိုပြည့်စုံအောင်ဒီပြင်းနီးနဲ့ချူစားလို့မရဘူးဟုတ်လားတခိုက်ဒီမိုင်းမြမြတ်စွာဘုရားရဲ့တရားတော်နဲ့ကြီးလိုက်နာကျင့်သုံးတဲ့နီးနဲ့သာလေဒီယရနာ5ပါးပြည့်စုံအောင်ချူစားလို့ရတယ်မဟုတ်လားအေးအဲ့ဒီမှာသူကသုံးပါဗုဒ္ဓကငါသည်မဆင်းရဲဘူးလို့ပြောလိုက်တာအမြင်အားဖြင့်တော့ဆင်းရဲတယ်အတွင်းသန္တာမှာချမ်းသာကြောင့်တရားတွေပြည်နေတဲ့အတွက်ကြောင့်ငါသည်လူချမ်းသာတက်ရောက်လို့သူပြောနိုင်တယ်ဒကာသမားတို့ဦးဇင်းတို့တွေငါသည်လူချမ်းသာတက်ရောက်လို့ခံစားနိုင်တဲ့အခွင့်အရေးခံစားဘူးတာမျိုးအင်မတန်နည်းလိမ့်မယ်လို့ထင်ဒါဦးဇင်းတို့လည်းသိမခံစားဘူးပါငါတော်တော်ချမ်းသာနေပြီတော်တော်ကိုကောင်းနေပြီဆိုတဲ့ခံစားချက်ရှိဖို့လွယ်သလားမလွယ်ပါဘူးကို့အပူတွေနဲ့ကို့လိုအပ်ချက်နဲ့ကိုရှုပ်နေတာတွေပဲများနေတယ်မဟုတ်လားဟင်ဒကာကြီးမိုင်းမြအေးအဲ့ဒီမှာနောက်ထပ်သူဆက်ပြောထားတာလေးကပါလေးလေအာတလိတောတိတာဟုအာမောကံတတ္တဇီဝိတံတတ္တထုပုဂ္ဂိုလ်ရဲ့ဇီဝိတံအသက်ရှင်ခြင်းကိုအာမောကံအချီးနေအကျိုးမဲ့မဟုတ်မှု၍အသက်ရှင်ခြင်းဟု၍အာဟုဆိုကြကုန်မည်အဲ့ဒီပုဂ္ဂိုလ်ရဲ့အသက်ရှင်ခြင်းကိုအလကားအသက်ရှင်ခြင်းမဟုတ်ဘူးတနည်းအားဖြင့်အဓိပ္ပာယ်ရှိသောအသက်ရှင်ခြင်းလို့ဆိုကြတယ်တဲ့ခုနကတည်းကဦးဇင်းတို့ရဲ့ဇကားလေးနဲ့ပြန်ပြီးတော့ဆက်ဟကြည့်နော်အချိန်တိုင်းအချိန်တိုင်းဘဝကိုစရေပြစ်နေရတယ်အသက်ရှင်နေဆိုတာဒီကိစ္စပဲနော်ဒီကိစ္စမိုင်းမြဟိုကျန်းကကျန်းကနေတဲ့မှာဘာနဲ့ဥပမာပေးတယ်လဲဆိုလို့ရှိရင်ဟိုလှဲဘိန်းကြီးတွေလေလိမ့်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 သွားတယ်ဆိုတဲ့နေရာမှာအဲ့ဒီလှဲဘိန်းနဲ့မြေကြီးနဲ့ထိတယ်ဆိုတာကလက်လေးလုံးလောက်ပဲထိတာဟုတ်လားဒီကိစ္စမိုင်းမြအဲ့ဒါလိမ့်လိမ့်သွားတယ်ဆိုရင်တစ်ဘိန်းလုံးတစ်ခါတည်းထိတာလားမဟုတ်ဘူးဘဝဆိုတာအဲ့ဒီနီးတိုင်းသွားနေတာလူငယ်တွေလှဲဘိန်းမမြင်ဘူးရင်ကားဘိန်းကိုကြည့်လိုက်ပေါ့ဟုတ်လားကားဘိန်းရဲ့ဧရိယာအကုန်လုံးမြေကြီးနဲ့တခါတည်းထိသွားတာလားမဟုတ်ဘူးနည်းနည်းလေးထိနေတာနော်ထိတဲ့နေရာလေးကဘဝဆိုတာအဲ့ဒါလိုပဲအခုအခုအခုပြစ္ဆုတ်ပံပြစ္ဆုတ်ပံဆိုပြီးတော့ကုန်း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 ပြီးတော့ဒီလိုလေးသွားနေတာအဲ့ဒါကိုတတိနဲ့အမိဖွမ်းပြီးတော့အနှစ်မထုတ်နိုင်ဘူးဆိုရင်အဲ့ဒီကုန်းသွားတာတွေကအမြဲတမ်းရှုံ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 သွားတာပဲနားလေတယ်နော်ဒါကြောင့်ယတနာ5ပါးကိုရှာဖွေရင်းနဲ့ယတနာ5ပါးကိုပြည့်စုံအောင်ကြိုးစားရင်းနဲ့ပြည့်စုံပြီးတော့အသက်ရှင်မယ်ဆိုရင်တော့အဓိပ္ပာယ်ရှိတယ်တဲ့ယတနာ5ပါးမပြည့်စုံမဲနဲ့အသက်ရှင်မဲဆိုရင်တော့အဓိပ္ပာယ်မရှိဘူးလို့ပြောတာဒီတော့ဦးဇင်းတို့ကသုဘဗုဒ္ဓကိုဟိုဘယ်လိုလုံးပြောမလဲဆိုတော့မရှိပေမဲ့လို့အသိရှိတဲ့အခါကျတော့သူ့ကိုဆင်းရဲတယ်လို့ပြောလို့မရဘဲနဲ့အားကျစရာအနေအထားကိုတောင်းလျှောက်သွားတယ်ဟုတ်လားဒကမကြီးများမရှိပေမဲ့လို့အသိရှိတဲ့အခါကျတော့သူဒီအားကျစရာလူသားတစ်ယောက်ဖြစ်သွားတယ်ဟုတ်လားဒါကြောင့်ရှိဖို့တဲ့တိဖို့ကအရေးကြီးစီဆိုတာဒါလေးကိုဦးဇင်းတို့ကပြောချင်။နောက်ရှိပေမဲ့လို့အတိမရှိတော့ဒုက္ခရောက်ပုံကလေးနည်းနည်းပြောအောင်မယ်။ဦးဇင်းတို့သာဝတိမြို့မှာဂတိ40တဲ့ရှိတာကတော့ဂတိ40တောင်ရှိတယ်။တထေကြီးတူရှိတယ်။သူ့ရဲ့နာမည်ကအာနန္ဒာလို့ခေါ်တယ်။အဲ့ဒီတထေကြီးကသူကဘာလဲဆိုတော့လောကမှာရှိဖို့ရှိဖို့ရှိမှလူရဝင်တာရှိမှအရာရာကိုလွှမ်းမိုးနိုင်တာ။ဒီရုပ်ချမ်းဝါဒကသူ့ခေါင်းထဲမှာဆွဲနေတယ်ဒါကြောင့်သူကဩဝါဒပေးတယ်။အင်စနာနံခယံဒိဋ္ဌဝါဥပါစိကာနိသအာစယံ။ဟောဘာပြောတယ်လဲဆိုတော့မျက်စင်းကြောက်ကလေးများဟာသွေးပါများရင်ကုံသွားတာပဲတဲ့။နော်ပိုးကောင်မွှားကောင်ကလေးတွေဟာတဲ့ခြားကောင်ကလေးတွေဟာနင်းနေချင်းလေးဆုတာနဲ့တောင်ပူကြီးတွေဖြစ်လာတာပဲတဲ့။နော်အဲ့ဒီမှာသူကဘာဆက်ပြုံးတော့ဆိုပြားကောင်လေးတွေဟာနင်းနေလေးဆုတာနဲ့ပြားအောင်ကြီးအကြီးကြီးဖြစ်သွားတာပဲတဲ့။ဒါကြောင့်နင်းနေလေးမှအလဟတအကုန်မခံနဲ့။ဘဇုကိုမှလည်းမပေးနဲ့ပေးလိုက်ရင်ကုန်တာပဲလောကမှာပေးခြင်းမှအနှစ်မရှိဘူးရှိခြင်းမှအနှစ်ရှိတယ်လို့သူကအဲ့ဒါလိုယုံကြည်တာဒါကြောင့်ဘဇုကိုမှဘာမှမပေးနိုင်ဘူးသူ့ကိုယ်သူရှိခြင်းနေနဲ့ပဲအမြဲတမ်းမွန်းမှန်ပြီးတော့နေတယ်နော်ဘဝကိုအဲ့လိုနေသွားတာနော်ဒီကိစ္စမိုက်မြအဲ့ဒီလိုနေသွားရင်လည်းဟောသေးသွားဘူးသူပိုင်ပါတယ်ဆိုတဲ့ပစ္စည်းတွေဟာသူပိုင်တယ်လို့ပြောလို့ရသလားမရတော့ဘူးဒါရှင်းရှင်းလေးရဲ့ဘဝဟာအင်မတန်ရှင်းတယ်ရှင်းလို့ခက်နေတာနော်ဘဝဟာအင်မတန်ရှင်းပါတယ်ဘလောက်ပဲရှာထားရှာတာဘလောက်ပဲကြိုးစားခဲ့ကြိုးစားခဲ့ကုသေးသွားရင်အကုန်လုံးထားခဲ့ရတယ်ဒါလူတိုင်းသိတယ်နော်ဒါပေမဲ့အဲ့ဒီရှင်းရှင်းလင်းလင်းဖြစ်နေတဲ့ကိစ္စကိုပဲရှုပ်ရှုပ်ထွေးထွေးစိတ်တွေနဲ့ကြည့်တဲ့အခါကျတော့မမြင်ဘူးဖြစ်နေတင်းနဲ့နှစ်နဲ့ပေါင်းရင်3ဖြစ်တယ်အင်မတန်လွယ်ကူတဲ့ပုံစံနော်ဒါကိုပဲမှန်အောင်မတွက်နိုင်ဘူးအဖြေတွေက4ထွက်နေတယ်5ထွက်နေတယ်တော်လို့လားညံ့လို့လား
လူတွေဟာအဲ့လိုဖြစ်နေတယ်ပု္ပ္ပာကအင်မတန်လွယ်တယ်ဒါပေမဲ့ဒါကိုပဲလွယ်တာကိုပဲသူတို့အပြည့်မအောင်မထုတ်တတ်ဘူးဒါကြောင့်မသေးခင်အများကြီးကြိုးစားတယ်တချို့သားအတွက်ကောမြည်အတွက်ကောဟိုးရှုပ်ရှက်တွေကိုခတ်ပြီးတော့သူတို့ဘဝလေးတူတူလေးအချိန်လေးမှာအပူတွေအရှုပ်တွေနဲ့ပဲအချိန်ကုန်ပြီးတော့နေသွားကြတာအဲ့ဒီလူတွေအတွက်မှန်သလားအတွက်မှားသလားအတွက်မှားတယ်တင်းနဲ့နှစ်နဲ့ပေါင်းတာကိုသုံးဆိုတာတော့တောင်သူတို့မသိဘူးဦးလင်းကရှုံချပြီးတော့ပြောတာလားတိုးတက်စေခြင်းလို့ပြောတာလားအေးနားလည်ရမယ်နော်တခါကြီးဒီမိုက်များဘဝဟာသေဆုံးသွားလို့ရှင်ပိုင်ဆိုင်နေဆိုတာဘာမှမရှိဘူးအဲ့ဒါကိုနာနာစဉ်းစားလို့ရှိရင်အင်မတန်မြင့်မြတ်တဲ့စိတ်ဓာတ်တွေထွက်လာနိုင်တယ်တဘာဝကြတဲ့စိတ်ဓာတ်တွေထွက်လာနိုင်တယ်နော်ခုအာနန္ဒာတထေးကြီးဟာအဲ့လိုမြင့်မြတ်တဲ့စိတ်ဓာတ်တွေထွက်သလားမထွက်ဘူးရှိဖို့ရှိဖို့ရှိဖို့ဒါပဲသူကဒါကတော့ဘာမှမဆမ်းဘူးနော်ငငယ်လေးတွေကစားမိဘတွေကအဲ့ဒါလိုတင်ပေးတာပဝင်းကျင်ကလည်းအဲ့ဒါလိုတင်တာမရှိရင်အောက်ကြမယ်ရှိရင်တူတံမယ်ဒါပဲနော်အဲ့ဒါလောက်နဲ့တော့အဆင်မြင့်တယ်လို့မပြောလို့ပြောလို့လည်းမရဘူးအဲ့တော့ပေးသက်တို့ကိုသားကိုသမီးလေးတွေကိုတင်ပေးခြင်းနဲ့ဆိုရင်မသိရင်ဆင်းရဲမယ်သိရင်ချမ်းသာမယ်လို့အသင်ကိုပြောင်းရမယ်ရှိအောင်လည်းပဲထိုက်တဲ့လောက်စူးစမ်းရမယ်နော်ဒါကတော့ခန္ဓာဝင်ရှိနေတယ်သို့တော့လိုအပ်တဲ့ကွက်လက်ကပါလဲတိဖို့တိဖို့ဟုတ်လားတခါကြီးမိုက်များအေးမသိရင်ပါလဲဆင်းရဲမယ်သိရင်တော့ချမ်းသာမယ်မသိရင်ခက်မယ်သိရင်လွယ်မယ်အဲ့ဒါဒီအာနန္ဒာတထေးကြီးသေသွားပြီသေသွားတော့ဘယ်ရောက်တုံးဆိုတော့ဒွန်းဆန္ဒရွာကြီးကိုရောက်တယ်အဲ့ဒီမှာသူပရိသေနေတဲ့နေ့ကစပြီးတော့အဲ့ဒီဒွန်းဆန္ဒရွာကြီးတောင်းစားတဲ့ရွာကြီးတယောက်မှအလုတ်အကင်မဖြောင်တန်းဘူးတဲ့တောင်းလို့ကိုအဆင်မပြေဘူးလို့ဖြစ်တယ်နော်အဲ့ဒါနဲ့တခါတည်းဒုရွာထဲမှာလူယုံမှရှိတယ်ကွာလောတကတိတ်တလိုပါပဲအင်ကြီးတထောင်ရှိတာကို900ဒီခွဲလိုက်တဲ့သူပါတဲ့ဘက်ကအဆင်မပြေဘူး250ဒီခွဲလိုက်တဲ့သူပါတဲ့ဘက်ကအဆင်မပြေဘူးနောက်ဆုံးသူတို့အိမ်တိမ်နဲ့ကြံတယ်အဲ့ဒါနဲ့နင်းကူဝင်ရှိတဲ့ကစားပြီးတော့ဒီရွာဒုက္ခရောက်တာနင်းထွက်လို့ခိုင်းလိုက်သူ့အမေတောင်မှသူ့ကိုဗိုက်ထဲထည့်မိတာနဲ့ဒုက္ခရောက်တယ်အဲ့ဒါမွေးလာပြီဆိုတော့မျက်လုံးကမျက်လုံးနေရာမှာမရှိဘူးနှာခေါင်းကနှာခေါင်းနေရာမှာမရှိဘူးမြေပုတ်ဘီလူးလေးလို့အယုတ်ဆိုးတယ်တဲ့ပေးတဲ့ရှိချင်းကိုဦးစားပေးခဲ့တော့လောဘဒေါသတွေကတိတ်ကြီးခဲ့မှာကိုဟုတ်လားရှိဖို့ရှိဖို့ဆိုရင်လောဘတွေကတိတ်ကြီးလာမယ်လောဘလိုအပ်ချက်တွေတိတ်များလာရင်အဆင်မပြေမှုတွေများတဲ့အတွက်ကြောင့်ဒေါသတွေလည်းတိတ်ကြီးလာဒေါသကြီးတယ်ဆိုတာလောဘကြီးလို့ဒေါသကြီးတာနော်ဟိုအဖြစ်လဲစိတ်တိုင်းမကြဟိုအဖြစ်လဲအလိုမပြည့်အဲ့ဒီမှာဒေါသတွေတိတ်ဖြစ်တယ်အလိုမကြဘူးဆိုတာအလိုဆိုတာရှိနေလို့မကြဘူးဆိုတာဖြစ်တာဟုတ်လားဒကမကြီးများအဲ့ဒီတော့လောဘသိကြီးခဲ့တော့ဒေါသလည်းကြီးမှာပေါ့ဒေါသကြီးပြီဆိုတော့အယုတ်ကဆိုးပြီပေါ့အဲ့ဒါမအေကတော့ကိုသွေးကိုသားဆိုတော့မြစ်တာမပြတ်နိုင်ဘူးသူ့ကိုတခါတည်းလက်ဆွဲပြီးတော့တောင်းရတယ်သူပါတဲ့နေ့ဆိုတောင်းလို့မရဘူးအဲ့ဒါနဲ့သူ့ကိုတနေရာမှာထားပြီးတော့နည်းနည်းလေးမတ်တက်ပြေးအရွယ်လေးရောက်အောင်တော့မွေးရတယ်အဲ့ဒါသူ့ကိုအစင်းစင်းအရဲရဲဒုက္ခခံပြီးတော့မွေးရတယ်အဲ့ဒီလိုနဲ့သူသွားနိုင်လာနိုင်ပြီဆိုတော့မအေကငါသားစိတ်ထဲမှာပြောတာမင်းကိုအမေကချစ်ပါတယ်သို့တော့မင်းနဲ့အတူနေရင်အမေတောင်ငတ်သေးရလိမ့်မယ်အဲ့ဒီတော့ကဘာမီးလောင်သားကောင်ချနေမတက်နိုင်ဘူးဆိုပြီးတော့သူ့ကိုအိုးခွဲလေးတစ်ခုပေးပြီးတော့ဟိုအိမ်ကသိပ်ပြီးတော့ရင်ရိုးတယ်ဆိုပြီးတော့တောင်းခိုင်းတယ်ပြီးတော့မအေကပြစ်ပြေးတယ်အဲ့ဒီမှာသူတယောက်တည်းကြံရစ်တယ်ရှီချင်းကိုဦးစားပေးခဲ့တာနော်တခါကြီးမိုက်များအဲ့ဒါနဲ့သူမြို့ထဲရှောက်ရှောက်သွားရင်းနဲ့သူတချိုင်လုံးကပိုင်ခဲ့တဲ့အိမ်ကြီးခြံကြီးတကားမုတ်လေးခုရှိတယ်လို့ပြောတယ်အဲ့ဒါကြီးကိုမြင်တော့သူဇာတိတ္တရညာရတယ်ဒါငါအိမ်ကြီးတဲ့အေးဒါကြီးဘာလဲတုံးဒါငါအိမ်ကြီးတဲ့ဟုတ်သေးလားမဟုတ်တော့ဘူးအရင်ဘုရားကတော့ဟုတ်တယ်အခုဟုတ်သေးသလားအေးဒါကြောင့်ငါဆိုတာတကယ်မရှိဘူးနော်တကယ်ဒီမိုင်းများဟုတ်လားအဲ့ဒီမှာသူကသူ့အိမ်ကြီးဆိုတဲ့အမှတ်နဲ့တခါတည်းဝင်သွားတာတကယ်ဆောင်နေကလက်လက်နေတော့တကားမုတ်သုံးမုတ်ကိုသူကြောသွားတယ်နောက်ဆုံးတကားမုတ်ရဲ့အုတ်တတိုင်းဘေးမှာအိမ်ပန်းကျန်လေးထဲမှာသူ့သားမူလသီရိရဲ့သားသမီးလေးတွေကစားနေတာသူ့ရဲ့မြေးလေးတွေပေါ့နော်အဲ့ဒါကိုမြင်တော့ဟိုကလေးတွေကသူ့ကိုမြင်တော့ဘီလူးဘီလူးဆိုပြီးတော့អော်ပြီးတော့ကြောက်လန့်ပြီးတော့သတိတွေပါနေမေ့သွားတယ်လို့ဆိုတယ်။အဲ့ဒါနဲ့အဆောင်နေရောက်လာပြီးတော့ကြည်စံဘဲကအသေးရုပ်တဲ့လူလည်းမသိဘူးဆိုပြီးတော့ဒီကလေးကိုရိုက်နှက်ပြီးတော့သတိမေ့မျောအောင်ရိုက်နှက်ပြီးတော့တခါတည်းခြေထောက်ကနေတရွတ်တရွတ်ဆွဲပြီးတော့မြို့ရဲ့အမိုက်ပုံပေါ်သွားပြီးတော့ပြစ်ထား။မသေးဘူးဗျာ။အဲ့ဒီမှာမြတ်စွာဘုရားနဲ့ရှင်အာနန္ဒာကိုတော်မြတ်ဆုံးခံကြွလာတော့ဒီကလေးကိုမြင်တော့အာနန္ဒာနာမည်ချင်းကတူးနေတယ်နော်တခါယူမိုက်မြတ်အဲ့ဒီမှာအာနန္ဒာတထေးကြီးပဲဒါအဲ့ဒီမှာအဲ့ဒီကလေးလေးကိုအဲ့လိုပြောတော့ဒီလူပြောတဲ့စကားကိုမူလသီရိကကြားတယ်ကြားတော့သွားခေါ်ကြီးလို့မြတ်စွာဘုရားကလည်းခိုင်းတော့မူလသီရိကရောက်လာဒါမင်းအဖေလို့ပြောတယ်အဲ့ဒီမှာမူလသီရိကမြတ်စွာဘုရားပြောတဲ့စကားကိုလုံးဝမယုံဒါသူ့ကိုတိတ်ခါချတာလို့သူကအဲ့လိုယူဆအဲ့ဒီမှာမြတ်စွာဘုရားကမင်းမယုံဘူးဆိုလို့ရှိရင်
မင်းကိုမပြောဘဲနဲ့မြုပ်ထားခဲ့တဲ့ရွှေဦးငါးလုံးရှိတယ်အဲ့ဒါမင်းသိတယ်လားမြုပ်ထားခဲ့တယ်လို့ပဲသိတယ်ဘယ်နှမြုပ်ထားခဲ့တယ်လို့ကျွန်တော်မျိုးမသိအဲ့ဒါလို့သူမင်းသူ့ကိုမေးကြည့်အဲ့ဒါနဲ့အဲ့ဒီကလေးကိုမေးကြည့်တော့အဲ့ဒီကလေးကအကုန်ပြောတယ်အဲ့ဒီနေရာသွားတူတယ်ရွှေဦးငါးလုံးရန်အဲ့ဒီကြက်မှယုံတယ်ဒီတော့မြတ်စွာဘုရားကအဲ့ဒီနေရာမှာရောက်လာတဲ့ပေးသက်ကိုတရားဟောတယ်တဲ့ဗုဒ္ဓမတိတနာမတိဣတိပါလောဝိယညတိအတ္တပိအတ္တနောနတိကုတောဗုဒ္ဓောကုတောတနံဒီကထာလေးသိကောင်းတယ်နော်ဒီကိတူမိုက်မြဗုဒ္ဓမတိတနာမတိဣတိပါလောဝိယညတိအတ္တပိအတ္တနောနတိကုတောဗုဒ္ဓကုတောတနံအတ္တမေင့အာဗုဒ္ဓသာသမီတို့သည်အဋ္ဌိတန်နေရှိကုန်၏တနာပစ္စည်းဥစ္စာတို့သည်အဋ္ဌိတန်နေရှိကုန်၏ဣတိဤသို့ပါလောမတိသောပုဂ္ဂိုလ်သည်ဝိဟိညတိတွေးပြီးတော့ပင်ပန်းနေတယ်ငါမှသာသမီရှိတယ်ပစ္စည်းရှိတယ်ဆိုပြီးတော့ပင်ပန်းနေတယ်စကားကကွက်ကြော်လေးပြောထားတာမြတ်စွာဘုရားကသာသမီရှိတယ်ပစ္စည်းရှိတယ်ဆိုတာနဲ့ဘယ်နှကြောင့်ပင်ပန်းသွားတယ်ဆိုတော့သာသမီရှိရင်သာသမီအရေးတွေသာသမီကိစ္စတွေကခေါင်းထဲကိုတောက်လျှောက်ရောက်တော့မယ်နော်ဒီကိစ္စမိုက်များပစ္စည်းရှိတယ်ဆိုပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဟာရအောင်တူအောင်ရှာဖို့ထိမ့်သိမ့်ဖို့ဆိုတဲ့ကိစ္စတွေခေါင်းထဲကိုရောက်တော့မယ်နော်အဲ့ဒါဆိုလို့ရှင်ဘာဖြစ်ပြီတော့ပင်ပန်းပြီတဲ့ခေါင်းထဲမှာပင်ပန်းသွားပြီစိတ်ထဲမှာပင်ပန်းသွားပြီဒါကိုပြောတာသိလားအဲ့ဒီမှာမြတ်စွာဘုရားကဘလို့အဖြေထုတ်ထားတာအတ္တပိအတ္တနောနတ္တိအတ္တပိမိမိတော်မလီအတ္တနောမိမိရဲ့တာနာယအာကိုဖို့ရလုံငါနတ္တိမရှိပါဘီကိုသည်ပင်လင်ကိုအတွက်မရှိဘူးတဲ့ကဲအဲ့ဒါလို့တောင်ပြောတယ်နော်တခါကြီးဒီမိုက်မြကိုအာကိုရဲ့အာကိုရဆိုတာဒီခန္ဓာကိုယ်ကြီးတောင်မှာပျက်စီးသွားအောင်မှာဆိုတော့ကိုသည်ပင်လင်ကိုရဲ့အာကိုရအဖြစ်နဲ့တော့မရှိဘူးဒါသူတော်ကောင်းတရားကိုထည့်နိုင်မယ်ဆိုတော့သူတော်ကောင်းတရားကတော့အာကိုရပေါ့နော်တခါကြီးဒီမိုက်မြသူတော်ကောင်းတရားမပါတဲ့တက်တက်တော့ကိုဒီကိုတို့အာကိုရာဖြစ်နိုင်မှာမလားမဖြစ်နိုင်ဘူးသူကပဲအမျိုးမျိုးယောဂါတွေနဲ့နှိပ်ဆက်ပြီးတော့သူကပဲခွဲခွာတော့မယ်လို့တော့ဒကာသမားတို့ဥသိန်းတို့ရဲ့စိတ်ကမပင်ပန်းမိဘူးလားပင်ပန်းနေနော်ကိုဒီပင်လင်ကိုရဲ့အာကိုရာအနေနဲ့မရှိပါဘူးတဲ့ဘယ်မှာသာနေသာသမီးဒီကိုရဲ့အာကိုရာပစ္စည်းဥစ္စာဒီကိုရဲ့အာကိုရာဖြစ်နိုင်မလဲတဲ့ဆိုလိုတာကအတိညာဏ်ကလွဲလို့ကိုတို့အာကိုရာမရှိဘူးလို့ပြောတာအဲ့ဒီဒေသနာတော်ရဲ့အဆုံးမှာ14,000သောဝေနေရတို့အကျွတ်တန်းဝင်နေလို့ဦးဇင်းတို့ဓမ္မပဒမှာအဲ့ဒါလိုမှတ်တမ်းတင်ထားတာရှိပါလေနော်ဒီကကြီးမိုက်မြအဲ့တော့ပေးသက်တို့ဦးဇင်းတို့တွေစဉ်းစားရမှာကလောကမှာရှိတာနဲ့သိတာဒီဘယ်ရာကပို့ပြီးတော့တန်ဖိုးရှိတယ်လဲဆိုတာလေးကိုပဲကွဲကွဲပြားပြားသဘောပေါက်စေချင်တာနော်ဟုတ်ရဲ့လားအဲ့တော့ရှိတယ်ရှိတယ်ဆိုတဲ့ကိစ္စကမရှိမဖြစ်လို့ရှားနေရတဲ့အပိုင်းကိုသဘောပေါက်ထားဖို့လိုတယ်နော်အဲ့ဒီလိုသဘောမပေါက်ရင်ရှိချင်းကိုပဲသိပြီးတော့ဦးစားပေးပြီးတော့ခေါင်းထဲမှာနေရာပေးမယ်ဆိုလို့ရှိရင်ဒီရှိချင်းကပဲကိုယ့်ကိုအချီးကျင်းနှိပ်စက်လိုက်နော်တကယ်ကြီးမိုက်မြန်းနည်းနည်းလေးအတူကလေးတစ်ခုပြောအောင်မယ်ပုံအတူကလေးမြတ်စွာဘုရားလက်ထက်ကတကယ်ဖြစ်ခဲ့တာပါတနေ့မြတ်စွာဘုရားကရှင်အာနန္ဒာကိုခေါ်ပြီးတော့တာဝတိမြို့ရဲ့ဘေးမှာရှိတဲ့လေခွင်းတွေကိုကြွသွားတယ်ကြွသွားတော့လေသမားတစ်ယောက်ကလဲထွန်းနေတယ်အဲ့ဒီလေသမားလဲထွန်းနေတာနဲ့မလှမ်းမကန်းရောက်တော့မြတ်စွာဘုရားကရက်ပြီးတော့ခြေသားအာနန္ဒာပတ္တာနန္ဒအာတိဝိသောတဲ့အာနန္ဒခြေသားအာနန္ဒအာတိဝိသောလျင်သောအစိတ်ရှိသောဝါမြန်သောအစိတ်ရှိသောမွေကိုပတ္တာမြင်ရလားဆိုလက်ညှိုးထုတ်ပြအင်မတန်မြန်တဲ့အစိတ်ရှိတဲ့ကြိုက်လိုက်ရင်တခါတည်းတန်းပြီးတော့သေတာကိုမြန်တယ်လို့ပြောတာနော်အဲ့ဒီလောက်မြန်တဲ့အစိတ်ရှိတဲ့မွေကိုမင်းမြင်သလားလို့မေးတယ်အဲ့မှာရှင်အာနန္ဒကလည်းသေသေးချာချာကြည့်ပြီးတော့ပတ္တာမိဘဂဝါဃောရဝီသောမှန်လားပါဗျာသိပ်ပြီးတော့ပြင်းထန်တဲ့အစိတ်ရှိတဲ့မွေကိုဖရာတပည့်တော်မြင်ပါတယ်ဗျာဒါလေးပဲပြောသွားတယ်အဲ့ဒီလိုပြောပြီးတော့ပြန်ကြွသွားရောအဲ့ဒီမှာလဲထွန်းနေတဲ့လယ်သမားကကြားတယ်မြတ်စွာဘုရားနဲ့ရှင်အာနန္ဒာငါခုနတုန်းကတောင်ကတော့လိုက်သေးတယ်ခုနသွားပြီးတော့မွေကိုမြင်လာလို့ပြောတယ်ဒီမွေကငါဒီနားမှာလဲထွန်းနေတာဆိုတော့ငါ့ကိုဒုက္ခပေးနိုင်တယ်ဆိုကြိမ်တပြားလေးကင်ပြီးတော့သွားတယ်မွေရှိရင်ဖယ်ရအောင်လို့အဲ့ဒီမှာသွားကြည့်တဲ့အခါကျတော့ပေးသက်ရေမွေမဟုတ်ဖဲနဲ့ငွေဖြစ်နေတယ်။မဖြစ်နေလဲ။ငွေတုတ်ကြီးဖြစ်နေတဲ့ငွေတုတ်ကြီးဖြစ်နေတယ်။အဲ့ဒီတော့ငါမျက်နှာကြာလွဲသလား။မြတ်စွာဘုရားနဲ့ရှင်အာနန္ဒာကတော့အစိတ်ပြင်းထန်တဲ့မွေကိုမြင်ရလား။ရှင်အာနန္ဒာကလည်းအစိတ်ပြင်းထန်တဲ့မွေကိုမြင်ပါတယ်လို့ပြောသွားတယ်။အခုငါတွေ့နေတာကတော့အသည်ပြားထောင်တုတ်ကြီးပဲ။အဲ့ဒီတော့ဒါငါနှာကြာလွဲတာနဲ့မှဆိုပြီးတော့အဲ့ဒီအသည်ပြားထောင်တုတ်ကိုယူငါလဲထွန်းပြန်ရင်တော့ငါယူသွားမယ်ဆိုပြီးတော့အဲ့ဒီအသည်ပြားထောင်တုတ်ကိုထဲခဲဘတ်တင်နဲ့အသာအုပ်ထားလိုက်တယ်ပြန်ယူမယ်ပေါ့ခဏနေတော့မြို့တွေကနေလူတွေယုံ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 နဲ့ထွက်လာကြတယ်ဒီထောင်ထုပ်ကညာတုံးကသခိုးအုပ်စုကတထေးတူရဲ့အိမ်ကိုခိုးပြီးတော့
မျိုးရိုးကိုဖောက်ပြီးတော့သူတို့ထွက်ပြေးလာရင်လည်းကြာနေရတာဒီနာကိုဟုတ်လားအဲ့ဒီမှာဒီမှာခြေရာရှောင်းလိုက်လာတာမျိုးတဲကတခုတထေးကြီးရဲ့အတိုင်းဝိုင်းတွေကလိုက်လာပြီးတော့ဟာဒီနာမှာပျောက်သွားတယ်ဒီနာမှာပျောက်သွားတယ်ဆိုတော့ရှောက်ရှာတော့ထေခဲဘတ်တွေနဲ့အုပ်ထားတဲ့အသပြာထောင်တို့ကိုတွေ့သွားတယ်အဲ့ဒီတော့မှကြည်စမ်းတခိုးကလဲထွန်းခြင်းဟန်ဆောင်းနေတယ်ဆိုပြီးတော့သူ့ကိုကြိုးတုပ်ပြီးတော့ဘယင်းဒီခေါ်သွားတယ်ဟုတ်လားတခါကြီးမိုက်မြားအဲ့ဒီမှာဘယင်းဒီကိုမရောက်လိုက်ပါဘူးကြားမာတယ်တခါတည်းသူ့ကိုတခိုးဆိုလို့ရှိရင်တော့သူ့ကိုတခါတည်းအဆုံးရှင်ရင်လိုက်တော့ဆိုပြီးတော့သူ့ကိုလက်ပြန်ကြိုးတုပ်ပြီးတော့မြို့ထဲမှာကျိန်နေနဲ့ရိုက်ပြီးတော့ခေါ်သွားတယ်အဲ့ဒီကြတော့မှအင်းမြတ်စွာဘုရားပြောတဲ့အစိတ်ပြင်းတဲ့မွေဆိုတာတကယ်ဟုတ်တကူငါအစိတ်တွေတက်နေပြီအေးတဲ့မွေစိတ်ကတက်ပြီလားမွေစိတ်တက်ပြီနော်အဲ့ဒီတော့သူကဘာလုပ်တုံဆိုတော့မြတ်စွာဘုရားနဲ့ရှင်အနန္ဒာရွတ်သွားတဲ့ဒီစကားလေးနှခွန်းကိုပဲသူထက်ကြီးတက်လက်လက်ရွတ်ပဒါနန္ဒာအာတိဝိသောလျင်သောအစိတ်ရှိတဲ့မွေကိုမြင်ရလားမှန်လားပါမြင်ပါလေဖေဒါလေးပဲသူဆက်ဆက်ပြီးတော့ရွတ်သွားတယ်အဲ့ဒီတော့မင်းချင်းတွေကအံ့ဩတယ်ကြည်စမ်းရိုက်တာမအော်ဘူးဒါပဲပြောနေတယ်ရှင်မြတ်စွာဘုရားကိုလည်းပြောတယ်နော်ဘဂဝါဆိုတဲ့စကားလုံးကလည်းပါတယ်အာနန္ဒာဆိုတဲ့စကားလုံးကလည်းပါတယ်အဲ့တော့ဒါဘာပြောတာလဲဆိုငါ့ကိုဘယင်းဒီခေါ်သွားပါငါဖြည့်ရှင်းပါအဲ့ဒါနဲ့ကောသလရှင်မင်းကြီးရောက်တဲ့အခါကျတော့ဘာလို့ပြောတာလဲမှန်လားပါဒီလိုပဲမြတ်စွာဘုရားနဲ့ရှင်အနန္ဒာကအစိတ်ပြင်းထန်တဲ့မွေကိုမြင်ရလားဆိုလို့တပိတော့သွားကြည့်တာမွေကိုမြင်လို့လောဘတက်ပြီးတော့တပိတော့အုတ်ထားမိပါလေတပိတော့ခိုးတာမဟုတ်ပါဘူးဒါပေမဲ့အခုတော့ငွေစိတ်ဆိုတဲ့မွေစိတ်ကတက်ပြီအဲ့ဒီမှာသူစကားဟုတ်မဟုတ်ဆိုပြီးတော့ကောသလရှင်မင်းကအကြောင်းတော်လိုက်သွားပြီးတော့မြတ်စွာဘုရားကြီးကိုသွားပြီးတော့ရှောက်တယ်အဲ့ဒီမှာမြတ်စွာဘုရားကဟုတ်တယ်လို့တသက်အရာကိုခံတယ်အဲ့ဒီမှာမြတ်စွာဘုရားကဂါထာတစ်ပုဒ်ဟောတယ်။နာတံကမ္မံကတံသာဓုယံကတဝနာနုတပတိယတအတုမူခောရောတံဝိပါကံပတိသေးဝတိ။ဒီအလုတ်တစ်ခုကိုလှုပ်လိုက်လို့မျက်ရည်ကြီးငယ်ကျပြီးတော့နောင်တတွေနဲ့ပူပန်ရမယ်ဆိုရင်ဒီအလုတ်ကိုမလှုပ်တာကောင်းသေးတယ်တဲ့အတိဘေက။ဘိတကြီးနားလည်တယ်နော်။ဦးစင်ကဟိုဘာသာတွေကိုအရှိတဖွေးပြန်မနေဘူးနားလည်ရင်ပြီးရောပဲဟုတ်လား။အဲ့ဒါလို့လဲဟောလိုက်ရောအဲ့ဒီယောက်ျားသည်မဖြစ်သွားတော့သောတာပန်ဖြစ်သွားတယ်။အဲ့ဒါဘေးသက်ကိုပြောနေတာကဒီရှိဖို့ရှိဖို့ဆိုတဲ့ပစ္စည်းတွေဟာတစ်ခါတစ်ခါမှမွေစိတ်လို့ကိုယ့်ရဲ့တန်တန်ကိုငယ်ဒိတ်ရောက်အောင်တက်နေတဲ့အခါမျိုးရှိတတ်တယ်။ဒါလေးကိုသတိထားရမယ်။ဒါကြောင့်ဘာပဲဖြစ်ဖြစ်ကိုယ်နဲ့ဆက်ဆက်နေတဲ့ဒီအရာကိုတက်နိုင်တယ်များကြေကြေပြန့်ပြန့်တော့သိတဲ့နဲ့မဟုတ်လား။ငွေမရှိလို့လည်းမဖြစ်ဘူးနော်တခါကြီးမိုက်များလုံးဝလွန့်ပြစ်လိုက်လို့ပြောတာမဟုတ်ဘူး။ကိုယ့်ရဲ့စာဝင်နေရေးရှိတယ်အများကောင်းကျိုးလိုအပ်မှရှိတယ်အကျံမာရေးရရှိတယ်နာဂရေးအတွက်ရှိတယ်သို့တော့လိုအပ်တာတွေပို့ပြီးတော့လိုချင်းလာပြီဆိုလို့ရှိရင်ဒီငွေပင်လေထဲမှာလူတွေနစ်နေသွားတာရှိတယ်မဟုတ်လားရှိတယ်အေးဒါကြောင့်ရှိဖို့အထက်သိဖို့အရေးကြီးသည်ဆိုတာလေးကိုဦးဇင်းတို့ကနည်းနည်းလေးပုံပေါ်အောင်ပြောတာနော်ဘေးသက်တို့အုံနောက်ရှိပါတယ်ကိုယ့်ကိုစဉ်းစားကြည့်ဟုတ်လားအေးအဲ့တော့အရေးကြီးတယ်ဆိုတဲ့နေရာမှာဘယ်လောက်အရေးကြီးသလဲဒါလေးကိုနည်းနည်းပြောချင်သေးဘေးသက်ရဲ့အရေးကြီးတယ်ဆိုတဲ့နေရာမှာဘယ်လောက်အရေးကြီးသလဲမြတ်စွာဘုရားကတော့ကောင်းကိုမီးလောင်တာငိမ့်တတ်တယ်လို့မျိုးရင်ဝကိုလှန်ဆူးတာကိုနှုတ်ပြတယ်လို့မျိုးသိအောင်ကြိုးစားရမယ်လို့အဲ့လောက်အရေးတကြီးပြောခဲ့တယ်။နောက်တစ်ခါဒီမိုက်မြအဲ့တော့ဘုရားရဲ့အမိတ်ဘုရားရဲ့ဆိုလိုချက်ဘုရားရဲ့ဉာဏ်တော်ကိုလေးစားတော့အဖြစ်ဩကောင်းမီးလောင်တာကိုငိမ့်တယ်လို့မျိုးရင်ဘက်ကိုလှန်ဆူးတာကိုနှုတ်တယ်လို့မျိုးသစ္စာလေးပါးမြင်ပြီးတော့ကိုယ့်ရဲ့အကြောင်းကိုကိုယ်တိတိကျကျမှန်မှန်ကန်ကန်သိအောင်ကြိုးစားခြင်းဆိုတဲ့အလုပ်ဒီအရေးကြီးတယ်လို့နားမလဲသင့်ဘူးလားနားလဲသင့်တယ်ဒါကြောင့်အရေးဘလောက်ကြီးတယ်လဲလို့မေးရင်မြတ်စွာဘုရားကတော့အဲ့ဒါလောက်ထိတောင်အရေးကြီးသင့်တယ်လို့ပြောခဲ့တာနော်တခါကြီးမိုက်မြမိုးပေါက်တွေကကျလာပြီတရားဟောရတာစိတ်မဖြောင်းတော့ဘူးဟမ်တခါကြီးမြနော်ဘုန်းကြီးအလိုက်မသိဘူးဖြစ်မှာဆိုရဦးသင်တရားဟောတာဘလောက်ရှိသွားပြီတော့တနာကြီးတောင်မပြည့်သေးဘူးနော်နည်းနည်းလိုသေးတယ်တမိနစ်နှစ်မိနစ်လိုသေးတယ်အဲ့တော့မိုးရက်လို့ဥစဉ်ကမိုးရွာလို့ဥစဉ်ကရက်ရမဲ့အနေထားမျိုးရောက်နေတယ်ဟုတ်လားအင်းဒါကြောင့်ဘေးသက်တို့ကိုဥစဉ်တို့ပြောချင်တဲ့စကားလဲထိုက်တဲ့လောက်လိပ်ပတ်လဲပြီးလို့ဥစဉ်တို့ယူဆပါတယ်နော်ဟုတ်လားအဲ့တော့ရှိဖို့တဲ့ဘာကအရေးကြီးတယ်လဲသိဖို့ကအရေးကြီးတယ်အဲ့တော့ရှိတာနဲ့သိတာကိုတန်ဖိုးခြင်းကိုဥစဉ်တို့လက်လမ်းမိသလောက်ညံကလေးနဲ့ရှင်းပြပါတယ်ဆရာကြီးလေးတန်နဲ့ပြောတာမဟုတ်ဘူးနော်တခါကြီးမိုက်မြတွေးမိတာလေးကိုတွေးမိသလိုစဉ်းစားကြည့်ပါဆိုတဲ့အနေကိုပြောပြတာဟုတ်လားအဲ့ဒီမှာရှိဖို့တဲ့သိဖို့ကဘလောက်အရေးကြီးတယ်လဲဆိုရင်ဒီကုန်းချုပ်လေးကဘာလဲလဲကောင်းမီးလောင်တာကိုနှိမ့်တယ်လို့မျိုးဟုတ်လားရင်ဝကိုလှန်ဆူးတာကိုအရေးကြီးနှုတ်တယ်လို့မျိုးမတိမှုကိုနှုတ်ပြတဲ့နဲ့မတိမှုမီးကို
ငြိမ့်ပြတဲ့နေလို့ဒီလိုပြောတာသဘောပေါက်လားအေးဒါကြောင့်ရှိဖို့လည်းပဲတရားဘောင်အတွင်းကသီလဘောင်အတွင်းကတတ်နိုင်တဲ့များကြိုးစားနိုင်ကြပါသည်ရှိဖို့ထက်သိဖို့ကပိုအရေးကြီးသည်ဆိုတဲ့အတိုင်းသိဖို့ကိုသူ့ထက်ပိုပြီးတော့အရေးတကြီးကြိုးစားနိုင်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုရင်းနဲ့မေတ္တာပို့ပြီးတော့ရှိဖို့ထက်သိဖို့ကအရေးကြီးသည်ဆိုတဲ့တရားကိုဆုံးသတ်ကြရအောင်ဟုတ်လားဘဝတုသဗ္ဗမင်္ဂလရက္ခန္တုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓနုဘဝေနတရာဒုခိဘဝတုတိဘဝတုသဗ္ဗမင်္ဂလရက္ခန္တုသဗ္ဗဒေဝတာသဗ္ဗဓမ္မနုဘဝေနတရာဒုခိဘဝတုတိဘဝတုသဗ္ဗမင်္ဂလရက္ခန္တုသဗ္ဗဒေဝတာသဗ္ဗသံဃာနုဘဝေနတရာဒုခိဘဝတုတိတေတုမာကံတရားနာပိသပေါင်းတင်သူတော်ကောင်းတို့သာဒအာလုံသောတတဝအနန္တတို့အာသဗ္ဗမင်္ဂလံလောကီလောကုတ္တရာကောင်းဆိုသည်မြတ်မင်္ဂလာဝါဝသည်ဘဝတူကောင်းစွာမသွေဖြစ်တော်မူကြပါစေတည်းတေတုမာကံသင်တရားနာပိသပေါင်းသူတော်ကောင်းတို့သာဒအလုံးသောတတဝအနန္တတို့အားသဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့ဤမှာစောင့်ကြနေကြကုန်သောနတ်မိမိတို့သာသနာမိမိတို့ကဘာမှာစောင့်ကြနေကြကုန်သောနတ်မြတ်တကောင်းတာပေါင်းတို့ကလည်းပဲရက္ခတုကောင်းစွာမသွေစောင့်ရှောက်တော်မူနိုင်ကြပါစေတည်းတေတုမကံသင်တရားနာပိသပောင်းသူတော်ကောင်းတို့သာသာအလုံးသောတတဝအနန္တတို့အားသဗ္ဗဗုဒ္ဓနုမဝိနာကင်းငါဝါလူသည်စုမကံပွင့်တော်မူကြတဲ့စုစုတို့တာပါဘုရားရှင်ကိုယ်တော်မြတ်တို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗဓမ္မနုမဝိနာကိလေသာဝပေတတ္တိမလေးတံတပံချင်းအေးစီတတ္တိဖူလေးပါမေဖူတို့၏အာယုံပြည့်သောနိဗ္ဗာန်ခြေကံပြည့်သောပရိယဆေတံသောတရားတော်မြတ်တို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗတံဃာနုမဝိနမဂ္ဂတံ၄ယောက်ဖလတံ၄ယောက်သောသောရှိယောက်သောရိယတံဃာရှင်မြတ်တို့နှင့်တကားသီလကုံသမာဓိကုံပညာကုံတို့နှင့်ပြည့်စုံတော်မူကြတဲ့သမုဒိတံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကုတေဇောအာနုဘောတော်တို့ကြောင့်၎င်းတရားနေယောညပါဘေကမဆိုင်ချင်းရှိတိုင်းချင်းရှိတိုင်းဒုက္ခီကိုစိတ်တစ်ပြားကြံပါချမ်းသာခြင်းရှိကြကုန်သည်ဘဝတို့ကောင်းစွာမသွေဖြစ်တော်မူကြပါစေတည်း